မင်္ဂလာပါရှင်။ 2015 ခုနှစ် အောက်တိုဘာလ 22 ရက် ဗုဒ္ဓနေ့ ညပိုင်း လွတ်လပ်တဲ့ အာရှ RFA ရုပ်မြင်သံကြား အစီအစဉ်တွေကို အမေရိကန် ပြည်ထောင်စု Washington DC မြို့တော်ကနေ တိုက်ရိုက် ထုတ်လွှင့်နေပါပြီ ကျွန်မ ဟေမာ ဆိုပါ RFA ရုပ်မြင်သံကြား အစီအစဉ်တွေကို မြန်မာ စံတော်ချိန်ည 8 နာရီကနေ 9 နာရီထိ 1 နာရီကြာ တိုက်ရိုက် တင်ဆက်သွားမှာ ဖြစ်ပါတယ် ဒီကနေ့ သတင်းတွေထဲမှာ ရှမ်းပြည်နယ် အရှေ့ပိုင်း တာချီသိမ်းမြို့မှာ ဒေါအောင်ဆန်းစုကြည် မဲဆွယ် ဟောပြောတဲ့သတင်း သမရဦးသိန်းစိန်အကြောင်းကဗျာရေးသားဝေဖန်ခဲ့တဲ့ကဗျာဆရာတဦးအသက်ရေးဖြတ်မှုနဲ့တရားစွဲလိုက်တဲ့သတင်းပြည်မျိုးမှာရွေးကောက်ပွဲကော်မရှင်ကိုတကိုယ်တော်စန့်ကျင်ဆန္ဒပြတဲ့သူတဦးခိတ္တထိန်သိမ်းခံရတဲ့သတင်းဘာသာရေးလူမျိုးရေးသဘောထားကြီးကြဖို့အမေရိကန်သမရအထူးကိုယ်စားလှယ်ကတိုက်တွန်းတဲ့သတင်းအစရှိတဲ့စစ်ဝင်စားစရာသတင်းတွေကိုတင်ပြပေးမှာဖြစ်ပါတယ်အဲဒီနောက်မှာတော့ဒေါအောင်
င်းပေးဖို့ချက်မန္တလေးစပိန်ချစ်သူများအဖွဲ့က NLD ပါတီကိုထောက်ခံတဲ့အနေနဲ့စပိန်စီးကြတဲ့သတင်းပေးပို့ချက်အမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်မဲဆွယ်ပွဲမက်ဆင်မာအောင်တို့မဲဆွယ်ပွဲသတင်းပေးပို့ချက်တွေကိုထုတ်လွှင့်မှုရှိပြီးနောက်ပိုင်းမှာတော့အမျိုးသားဒီမိုကရေစီအင်အားစု NDF ပါတီကဦးခင်မောင်ဆွေကြံ့ခိုင်ဖွံ့ဖြိုးရေးပါတီကဦးတင်နိုင်သိန်းတို့နဲ့တွေ့ဆုံမေးမြန်းချက်တွေကိုထုတ်လွှင့်ပေးမှာဖြစ်ပြီးအဲဒီနောက်မှာတော့ချင်းတိုင်းသားဘာသာစီစဉ်ကိုပြည်သက်တွေရှုစားရမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌတောင်အောင်ဆန်းစုကြည်ဟာဒီကနေ့မနက်7နာရီကတာချီလိမ့်မြို့ကိုရောက်ရှိပြီးတော့နေ့လယ်3နာရီမှာဟောပြောပွဲကျင်းပခဲ့ပါတယ်။တာချီလိမ့်မြို့ကရှမ်းစာပေနဲ့ယဉ်ကျေးမှုကွင်းမှာနေ့လယ်3နာရီမှာစတင်ဟောပြောခဲ့တာဖြစ်ပြီးအဲ့ဒီဟောပြောပွဲမှာနိုင်ငံခြားရောက်မြန်မာတွေရဲ့ဘဝအသက်မွေးဝမ်းကြောင်းပညာအရေးကြီးပုံမြန်မာလူလူရဲ့အားနည်းချက်တွေနဲ့ရွေးကောက်ပွဲအရေးကြီးပုံတွေကိုဟောပြောခဲ့ပါတယ်။တောင်ဆန်းစုကြည်ကနိုင်ငံအတွင်းကပြည်သူတွေပြည်ပနိုင်ငံတွေမှာပညာဗဟုတုသရှာတာကောင်းမွန်ပေမဲ့ကိုယ်နိုင်ငံအတွင်းမှာအလုံးမရှိလို့ပြည်ပမှာအလုံးသွားရှာတာဟာမဖြစ်နိုင်ဘူးလို့မဖြစ်သင့်ဘူးလို့ဒီကနေ့ဟောပြောဝင်မှာတောင်ဆန်းစုကြည်ကပြောပါတယ်။ဒီကြောင့်အပြည့်စုံကိုတော့သတင်းပေးဖို့ချက်အဖြစ်နောက်ပိုင်းမှာထုတ်လွှင့်ပေးဖို့ရှိပါတယ်ရှင်။တောင်ဆန်းစုကြည်ဓာတ်ပုံတွေကိုညဉ့်ညမ်းဓာတ်ပုံတွေအဖြစ်ပြုပြင်ထားပြီးတော့ Facebook စာမျက်နှာမှာဖြန့်ဝေခဲ့တဲ့အေယာဝတီတိုင်းကံကြီးတောင်မြို့နယ်ကကျန်းခိုင်ဖွံ့ဖြိုးရေးပါတီတွဲဘက်အတွင်ရေးမှူးဦးတန်းထွန်းကိုမနေ့ကဖမ်းဆီးခဲ့ပေမဲ့ကျန်းမာရေးမကောင်းတာကြောင့်ရဲစခန်းမှာမထားဘဲစေးရုံတင်ထားတယ်လို့သိရပါတယ်။ Facebook စာမျက်နှာမှာတူတူဆိုတဲ့အကောင့်ပိုင်ရှင်ဖြစ်သူဦးတန်းထွန်းဟာတောင်ဆန်းစုကြည်ဓာတ်ပုံတွေကိုညဉ့်ညမ်းဓာတ်ပုံတွေအဖြစ်ပြုပြင်ပြီးတော့ပုတ်ခတ်စော်ကားတဲ့စာသားတွေနဲ့တွဲပြီးတင်ခဲ့တဲ့အတွက်ဆက်သွယ်ရေးဥပဒေပုံမှာ66ခါကြီးနဲ့အရေးယူပေးဖို့မြို့ကန် NLD ပါတီဝင်ဦးစီသူအောင်ကတရားလိုလုပ်ပြီးတိုင်ကြားခဲ့တာပါ။ဦးတန်းထွန်းကိုလာမယ့်နိုဝင်ဘာလ2ရက်နေ့ကံကြီးတောင်မြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးမှာဖြစ်ပါရရှင်။သမရာကြီးစကလုံးပါတဲ့ကဗျာကို Facebook စာမျက်နှာမှာရေးသားခဲ့တဲ့ကဗျာဆရာမောင်ဆောင်ခါကိုရွှေပြည်သာမြို့နယ်ရဲတပ်ဖွဲ့က Electronic ဆက်သွယ်ရေးဥပဒေပုံမှာ66ခါကြီးနဲ့အမှုဖွင့်ထားတယ်လို့သိရပါရယ်။အမှုဖွင့်ထားပေမဲ့ဖမ်းဝရမ်းထုတ်ပြန်ထားတာမရှိသလိုတရားရုံးကတရားဝင်ဆင့်ခေါ်လာတာမရှိသေးတဲ့အတွက်တိတ်ရှောင်နေတယ်လို့ဆိုရတယ်။အမှုဖွင့်ပြီးတဲ့နောက်သူ့ရဲ့နေအိမ်ကိုရဲတပ်ဖွဲ့ကလာရောက်ရှာဖွေခဲ့တယ်လို့ကဗျာဆရာမောင်ဆောင်ခါကပြောပါရယ်။ဒီကဗျာရေးသားခဲ့တာနဲ့ပတ်သက်ပြီးသမရာရုံးညွှန်ကြားမှုဦးစော်ထေးကဤလောက်ရဲ့အတွက်တာဝန်ယူဖို့သာပြင်ထားပါဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာရေးသားခဲ့ပါရယ်။ကဗျာဆရာမောင်ဆောင်ခါဟာကဗျာချစ်သူများအသင်းရဲ့တာဝန်ခံတဦးဖြစ်တယ်လို့လက်ရှိအချိန်မှာဆန္ဒမဲပေးဖို့အသိပညာပေးနေတဲ့ Independent Youth for Change အဖွဲ့ရဲ့ဦးဆောင်သူတဦးလည်းဖြစ်ပါရဲ့ရှင်။စီစဉ်ကသတင်းတွေကိုဆက်ပြီးထုတ်လွှင့်နေပါတယ်။စကိုင်းတိုင်းခန်းဒီမြို့မှာစက်တင်ဘာလ25ရက်နေ့က NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးဟောပြောပွဲကိုမြို့နယ်အားကစားကွင်းမှာခွင့်ပြုခဲ့တဲ့မြို့နယ်အားကစားဦးစီးမှုနဲ့ဒုတိယဦးစီးမှုအပါဝင်ခုနှစ်ဦးကိုစကိုင်းတိုင်းဒေသကြီးလွှတ်တော်ယုံညွှန်ကြားရေးမှုနဲ့တိုင်းဒေသကြီးအားကစားဦးစီးမှုတို့ကနှစ်ရက်ကြာစစ်ဆေးမေးမြန်းခဲ့ပါတယ်။ဟောပြောပွဲကိုဂုံယူဝမ်းမြောက်စွာခွင့်ပြုပါကြောင်းဆိုပြီးစာထုတ်တာကိုဘာကြောင့်အဲ့ဒီလိုအသုံးအနှုန်း300တလဲဆိုပြီးစစ်ဆေးမေးမြန်းခဲ့တာလို့ဟောပြောပွဲကိုခွင့်ပြုခဲ့တဲ့မြို့နယ်အားကစားဦးစီးမှုဦးဝင်းမင်းစော်ကပြောပါတယ်။ဒါပြင်ဟောပြောပွဲနေ့မှာကားတွေဝင်ထွက်လို့ရအောင်အားကစားဝင်ခြံစည်းရိုးကိုဖြတ်ပြီးဝင်ပေါက်လုပ်ခဲ့တာကိုလည်းစစ်ဆေးခဲ့တယ်လို့သိရပါဗါး
ဆစ်ဆင်းမင်းမြန်းခံရတဲ့သူခုနှစ်ဦးထဲမှာမြို့နယ်ရဲတပ်ဖွဲ့မှုမြို့နယ်အုပ်ချုပ်ရေးမှုခရိုင်အုပ်ချုပ်ရေးမှုတွေပါဝင်ပြီးတော့သူတို့ခုနှစ်ဦးရဲ့ထွက်ဆိုချက်တွေကိုတိုင်းအစိုးရအဖွဲ့ကိုတင်ပြပြီးတော့ဆုံးဖြတ်ချက်ချမယ်လို့လည်းသိရပါတယ်ရှင် မဲဆင်းရဲမှန်ကန်တိကျအောင်မဆောင်ရွက်ပေးနိုင်တဲ့အတွက်ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ကိုတကိုယ်တော်စန့်ကျင်ဆန္ဒပြခဲ့တဲ့ဦးတင်ထေးဝင်းကိုရဲတပ်ဖွဲ့ကဒီကနေ့မနက်မှာခေတ္တဖမ်းဆီးခဲ့ပြီးတော့ခံဝင်ချက်နဲ့ပြန်လည်လွှတ်ပေးလိုက်တယ်လို့သိရပါတယ်။ဦးတင်ထေးဝင်းဟာပြည်မျိုးနယ်တဲကုန်းကြီးရွာအုပ်စုစင်မိုက်ရွာသားဖြစ်ပြီးရွေးကောက်ပွ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူလူထုအကြံပေးပုဂ္ဂိုလ်များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူလူထုအကြံပေးပုဂ္ဂိုလ်များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူလူထုအကြံပေးပုဂ္ဂိုလ်များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူလူထုအကြံပေးပုဂ္ဂိုလ်များကိုတင်ဆက်ပေးမှာဖြစ်ပါ
Mr. Benrose ka tai twon lai da ba Mr. Benrose ka Myanmar naing ma ywe kaw pwe aung aung myin myin chin ma nai ye twat tai twon bu ne aso a ne tai yan da le na kai a phwe shit phwe lat mat yee thu ga de ta naing ngan lo a phyet khe ye sei tabo tu sa chaw ye naw sat twe to tat phit thon mu re go song san le la bu Mr. Obama ye se lwet che a ya yauk shi ni da ba Lamet ywe kaw pwe ka thwat paw la de yalat go aso a ni ne a ti mat ma pyu bu so yin democracy lan chaung ga ni naw pyan saut de lo mat ywa ma phit pi Myanmar naing ngan a paw American aso a ye let shi tabo da go le pyan le tong tae ya lai me lo Mr. Benrose ka pyo ba de Mr. Benrose sa dikhi sin twin tamra u tain sin bu chaw mu ji me aw lai ne do aw san su ji lo ne le twi song ga ba de shin RFA ရုံမြင့်တန်ကြားစီစဉ်တွေကိုကြည့်ရှုနေရတာပါအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးမှာဖြစ်ပါတယ် NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာဒီကနေ့မနက်7နာရီကတာချီလိမ့်မြို့ကိုရောက်ရှိပြီးနေ့လယ်3နာရီမှာဟောပြောဝဲကျင်းပခဲ့ပါတယ်ဒီဟောပြောဝဲမှာနိုင်ငံသားရောက်မြန်မာတွေရဲ့ဘဝအသက်မွေးဝမ်းကြောင်းပညာအရေးကြီးပုံမြန်မာလူမှုရဲ့အားနည်းချက်နဲ့ရွေးကောက်ပွဲအရေးကြီးပုံတွေကိုဟောပြောခဲ့ပါတယ်ကျမတို့ RFA ဝိုင်းတော်သားကိုကျော်မင်းထွန်းကစူးစီးတင်ပြထားပါတယ်ရှင်ဒေါအောင်ဆန်းစုကြည်ဟာနေ့လယ်7နာရီလောက်မှာတာချီလိမ့်မြို့ကိုရောက်ရှိလာတာဖြစ်ပါတယ်။လေစိတ်မှာကချင်အခါရှမ်းမြန်မာစတဲ့လူမျိုးပေါင်းစုံကကြိုဆိုခဲ့ကြပါတယ်။တာချီလိမ့်မြို့ကရှမ်းစာပေနဲ့ယဉ်ကျေးမှုကွန်းမှာနေ့လယ်3နာရီကစပြီးဟောပြောပါတယ်။တာချီလိမ့်မြို့ဟာထိုင်းနိုင်ငံနဲ့ကပ်နေတဲ့နယ်စပ်မြို့တစ်မြို့ဖြစ်ပြီးတစ်ဖက်နိုင်ငံကိုအလုတ်သွားရောက်လုပ်ကင်ကြရတဲ့သူတွေအများပြားရှိတဲ့မြို့တစ်မြို့လည်းဖြစ်ပါတယ်။ဟောပြောဝဲမှာဒေါအောင်ဆန်းစုကြည်ကပြည်သူတွေအနေနဲ့ပြည်ပနိုင်ငံမှာပညာပုသုဒ္ဓရှာတာကောင်းပေမဲ့ကိုယ်နိုင်ငံတွင်းမှာအလုံးမရှိလို့သွားပြီးတော့လုပ်ကင်ကြရတာဟာမဖြစ်သင့်ဘူးလို့ဒီကနေ့ဟောပြောပွဲမှာဆက်သွင်းပြောကြားခဲ့ပါတယ်။ဒီမှာတော့နိုင်ငံတနိုင်ငံလုံးတနတ်သွားခဲ့တဲ့နေရာမှာဘယ်နေရာသွားသွားရွာကလေးတွေအထိမိမိတို့ရဲ့အေးအိုးအိမ်နဲ့မိသားစုကိုပြစ်ပြီးတော့နိုင်ငံရချားမှာဝန်းစားသွားပြီးတော့ရှာရတဲ့လူကျမတို့ပြည်သူပြည်သားတွေအများကြီးရှိတယ်ဆိုတာတွေ့ကြရပါတယ်နိုင်ငံရချားကိုသွားပြီးတော့ဘ ഹു တုဒ္ဒရှာတယ်ဆိုတာမှန်ကန်ပါတယ်ဒါပေမဲ့ကိုယ်နိုင်ငံမှာအလုပ်မရနိုင်လို့တခြားနိုင်ငံသွားတယ်ဆိုတာမဖြစ်သင့်ပါဘူးလို့ကျမပြောချင်ပါတယ်ကျမတို့ဘာဖြစ်လို့ဒီလိုအချိန်နေဖြစ်သွားလဲဆိုတော့ရှင်းရှင်းလေးပါပဲစနစ်ကြီးကဆိုးလို့ပဲမကောင်းတဲ့ဒါပြင်ဒေါအောင်ဆန်းစုကြည်ကပါတီနိုင်ငံရေးနဲ့မျိုးသားနိုင်ငံရေးမတူဘူးလို့ပြောဆိုနေကြတဲ့အပေါ်မှာလည်းအခုလိုရှင်းပြခဲ့ပါတယ်။နိုင်ငံရေးလုပ်တယ်ဆိုတာဟာကျမတို့နိုင်ငံရဲ့အရေးကိစ္စတွေကိုတက်မှသွားအောင်လို့ကျမတို့လုပ်ထားပါ။နိုင်ငံရေးလုပ်တယ်ဆိုတာဟာနိုင်ငံရေးပါတီတစ်ခုအနေနဲ့လုပ်ရတယ်။မဖြစ်လို့လဲဆိုတော့ကျမတို့နိုင်ငံရေးလုပ်တဲ့အထက်မှာပြည်သူလူထုအားလုံးပါဖို့ဆိုတာလက်တွေ့ကြမဖြစ်နိုင်ဘူး။ကျမတို့ပြည်သူတွေကကိုဝင်းစာအတွက်ကိုရှာကြရတယ်။နေတိုင်းအလုပ်လုပ်ရတယ်။ဘယ်လိုလုပ်အားလုံးကနေပြီးတော့နိုင်ငံရေးကိုအချိန်ပြည့်ပေးပြီးတော့လုပ်နိုင်တယ်။အဲဒါကြောင့်မလို့နိုင်ငံရေးပါတီတွေဆိုတာဟာပြည်သူတွေကိုစားနိုင်ငံရေးလှုပ်ထားတယ်။အဲဒါကိုတစ်ချိန်တစ်ခါတော့ဆိုလို့ရှိရင်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်က
डेमोक्रेसी अट लौशा ने तखु तीजो नाइए पार्टी फेने चाइन खेरे अरे छेमा अखोजो को टाइटो आ နိုင်ငံရေးပါတီနိုင်ငံရေးနဲ့အမျိုးသားနိုင်ငံရေးဆိုတာမတူဘူးဆိုပြီးတော့ဝါဒဖြန့်ချိကြပါတယ်တကယ်တော့ပါတီနိုင်ငံရေးဆိုတာလက်တွေ့ကြကြလုပ်တဲ့နိုင်ငံရေးပါပဲကိုကနေပြီးတော့အာဏာကင်ထားလို့ကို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 အမျိုးသားနိုင်ငံရေးလုပ်ပါတယ်လို့တတ်မှတ်ထားတတ်မှတ်လို့မရပါဘူးပြည်သူမပေးတဲ့အာဏာကိုကင်ထားတာဟာဘာမှအမျိုးသားနိုင်ငံရေးနဲ့မဆိုင်ပါဘူးလို့ကျွန်တော်ပြောချင်ပါတယ် ราชินีหอบเยอะเว้ยมาตรงสันสุจิกะญาติมานักงานตาริหาเตียวเนี่ยเตียวมนาโลวินโดมุริญาติดีเฉ็ดหาต้ายปี่เนี่ยနိုင်ငံရေးပေါ်มาတော့ထင်ဟပ်တယ်လို့ပြောပါတယ်ကျမတတိထားမိတာတစ်ခုရှိတယ်ကျမတို့ပြည်သားကသဘောတူရဲ့ဆိုရင်လည်းသဘောတူရဲ့ပြောတာသဘောမတူဆိုရင်သဘောမတူဘူးပြောပါကျမတတိထားမိလဲဆိုတော့ကျမတို့နိုင်ငံသူနိုင်ငံသားတွေကတယောက်ကိုတယောက်မနာလို့တဲ့စိတ်တွေတော်တော်များတယ်ဟုတ်လား အဲ့ဒီအချိန်မှာအခွဲကြောက်ကိုတယောက်မနာလို့တဲ့စိတ်တွေတော်တော်များတယ်ဟုတ်လားအဲ့တော့အဲ့ဒီကိစ္စဟာကျမတို့နိုင်ငံကိုအများကြီးဒုက္ခပေးခဲ့တယ်နိုင်ငံရဲ့လောကမှာလည်းအဲ့ဒီလိုပဲတယောက်နဲ့တယောက်မနာလို့ရာအကြောင်းမလို့လိုအပ်တဲ့ညီရင်းမှုမရခဲ့လို့ဒုက္ခရောက်ခဲ့တာလေအဲ့တော့ကျမခဏခဏစဉ်းစားတယ်ဘာလို့ကျမတို့ပြည်သူပြည်သားတွေဟာတော့တယောက်နဲ့တယောက်မနာလို့လဲလွန်မှာရှေ့မှာကျင်
နိုင်သားတွေကိုထည့်သွင်းပြောကြပါတယ်။ရှင်းရနေနိုဗ ెంబ ာလ၈ရက်နေ့ရွေးကောက်ပွဲဟာကျမတို့နိုင်ငံသမိုင်းမှာအရေးကြီးဆုံးနိုင်ငံရေးဖြစ်စဉ်တစ်ခုဖြစ်ပါတယ်။လွတ်လပ်ရေးရစေတဲ့ကာလကလိုပဲအခုကာလဟာအင်မတန်မှအရေးကြီးပါတယ်။ကျမတို့နိုင်ငံဟာကိုလိုနီနိုင်ငံအဆင့်အနေပြီးတော့လွတ်လပ်တဲ့နိုင်ငံအဖြစ်ရောက်သွားသလိုကျမတို့အခုကျမတို့နိုင်ငံဟာအာနာရှင်ရဲ့အာနာရှင်စနစ်ကဒီအရေးမဲကြီးအောက်မှာနေရတဲ့အနေအထားအနေပြီးတော့စစ်မှန်တဲ့ဒီမိုကရေစီအလေးရောင်ရဖို့အတွက်အခွင့်အရေးကျမတို့ရနေတာပါဒီအခွင့်အရေးကိုလက်မလွတ်ပါနဲ့လို့ကျမအနေနဲ့တိုက်တွန်းပါရစေဒီနေ့ဒေါန်ဆန်းစုကြည်ရဲ့ဟော့ပြောပွဲကိုတာချိလိတ်မြို့ကန်ရဲ့ပါဝင်မိုင်းဖြတ်မိုင်းတုံမိုင်းအောင်စတဲ့ဒေသတွေကရဟန်းနဲ့ပြည်သူလူထုအများပြားတက်ရောက်ခဲ့ကြပါတယ်ခင်ဗျာကိုကျော်မင်းထွန်းတင်ပြခဲ့တာပါရှင်။ကျန်းမာရေးမျိုးရေးပါတီဗဟိုအတိုင်းမင်ငန်းလက်ရှိအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ဟာရမဲသိန်းမျိုးနယ်မျိုးလာတိုက်နယ်ခြေရွာမှာဒီကနေ့ညနေကမဲဆွယ်စည်းရုံးဟောပြောခဲ့ပါတယ်။ဦးခင်အောင်မြင့်ရဲ့ဟောပြောချက်တချို့ကို RFA တရင်နောက်ကိုမျိုးတန့်ခိုင်ကကောက်နှုတ်တင်ပြထားပါတယ်ရှင်။မျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ဟာလာမယ့်ရွေးကောက်ပွဲမှာမန္တလေးတိုင်းဒေသကြီးအမျိုးသားလွှတ်တော်မဲဆန္ဒနယ်အမှတ်၈ကနေဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။အဲ့ဒီမဲဆန္ဒနယ်မှာပျော်ပွဲမျိုးနယ်ရမဲသိန်းမျိုးနယ်တို့ပါဝင်ပါတယ်။ကျွန်တော်နိုင်ငံတော်မှာပါတီပေါင်း90ကျော်ရှိတယ်။ဒီဒေသမှာကျွန်တော်ပါတီ30ရှိတယ်မှာရှိတယ်။ဒီပါတီနဲ့ကျွန်တော်တို့ဟာဒီမီရဲ့ရှင်းတိုင်းပဲပါတီလားပါတီကြီးလားပါတီငယ်လားတိုင်းတော်ပါတီလားပဲကြောင်နေ။ဒီရင်းသာသာစစ်တမ်းဒီရင်းသာသာစစ်တမ်းခြင်းအပြင်ပါတီချင်းချင်းဘသူပွဲပြားမှုကိုအသိမှတ်ပြုပြီးတော့ပူပေါင်းပိုင်မယ်။ဒီလိုလူနဲ့တက်တွဲပြီးတော့ဒီကောက်ွဲချင်းချင်းအေးချမ်းစွာအောင်မြင်ရေးဝန်ကျင်ပြည့်ပြူတော်မျိုးလူသားတော်ဖြစ်ပါတယ်။ကျွန်တော်တို့ကမဲမဆွဲဘူး။ဒါပေမဲ့မဲဖြစ်ပါလို့ပြောပါဦး။မိမိတို့စိတ်တိုင်းကြတဲ့ပုံကိုမဲဖြစ်ပါဘူး။မိမိတို့ဟာနိုင်ငံအကျိုးဒေသအကျိုးရွာအကျိုးတည်ဖို့ဆောင်ရွက်နေတဲ့ပုံကိုမဲဖြစ်ပါဘူး။ကျွန်တော်အနေနဲ့ကတော့အပြောမဟုတ်လက်တွေ့လုပ်ခဲ့တဲ့ပုံကိုတို့တော့လေဒါလေးကိုကျွန်တော်တို့ကပြန်ပြီးတော့ဘုံယူမနေတော့ဒီကိစ္စပတ်သက်ကျန်တဲ့ပါတီနဲ့အာဏာရရုပ်ပြီးထိုင်တော့တို့တော့လုတ်တက်ဖို့တော့လူတွေလုတ်တက်တဲ့လူတွေကိုရွေးချယ်လို့ပါအဲ့တော့မဲပြေးတဲ့အခါမှာမှားပြုတ်လို့တွေ့မဲပြေးမှားခြင်းမတွေးနိုင်အာဏာဖြစ်တဲ့မဲဆွေဟောပြောပွဲကိုဒေသခံ2000ကျော်လောက်တက်ရောက်ခဲ့ကြပါတယ်ဦးခင်အောင်မြင့်ဟာပြီးခဲ့တဲ့2010ရွေးကောက်ပွဲတုန်းကမန္တလေးတိုင်းဒေသကြီးအဲ့ဒီရမဲသိန်းပြောပွဲမဲဆန္ဒနဲ့အမတ်၈ကနေအမျိုးသားလွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ဦးခင်အောင်မြင့်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စားလှယ်လောင်းဦးတောင်ထွန်းတိုင်းသားစီလုံးညီညွတ်ရေးပါတီကိုယ်စားလှယ်လောင်းဦးထွန်းအောင်တို့နဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်ခင်ဗျာ။ကိုမျိုးတန့်ခိုင်တင်ပြခဲ့တာပါရှင်။
अम्योदा डेमोक्रेसी एआजू एनडीएफ ये टाइम डेटा जी लोटो कोसले लांग डोमो यी ने पी दू लोटो कोसले लांग डोम मे तु दू आउनो हा पुरा म्यू ने मा दी गने मे स्वे सी योंगे मारे आरएफए तरे नाउ ममो क्ले आउ गा टिन म्या था वारे शिन ทีนี้มาขมောက်ตะสိတ်ကလေးป่าแม้เบี้ยนี่ပြီးတော့တုံးထူอ่ะအဲ့အတွက်ကြောင့်ဒီလိုလက်မှတ်လေးထုတ်ပေးလိုက်ပါအန်ဒီအက်ပါတီကနေပြီးတော့ကိုစားပြုရှင်ပြိုင်မယ်ကိုစလေလောင်းနှစ်ဦးဖြစ်တယ်ပြည်သူ့လွတ်တော်ကိုစလေလောင်းဒေါ်မေတူတူအောင်နဲ့တိုင်းဒေသကြီးလွတ်တော်ကိုစလေလောင်းဒေါ်မော်ယီတို့ဟာဘုတ်ထောင်မြို့နယ်300กว่าနယ်400กว่าအတွင်းမှာရှိတယ်မဲဆန္ဒရှင်ပြည်သူတွေကို မဲပညာပေးလုပ်ငန်းတွေလိုက်လံလုပ်ဆောင်ရင်းနဲ့မဲဆက်စည်းရုံးတွေရဖြစ်ပါတယ်ရှင်အမှတ်သားလောက်ထားလားဆိုတာကိုကိုကစစ်ဆေးရမယ်ပြီးရင်မဲလက်မှတ်ကပြဲနေလားလို့ကြည့်ရမယ်ကျွန်မကဒီနိုင်ငံကြီးလောကတွေရောက်တာတော့မကြသေးဘူးမကြသေးဘူးဆိုတော့လုံးလုံးဆယ်မှာပေါ့နော်ကျွန်မကဒီအခုအီလက်ရှင်ဝင်ပြိုင်ဖြစ်ဖို့အနေထားနဲ့ကျွန်မကဒီနိုင်ငံကြီးလောကထဲကိုရောက်လာတာလေရောက်လာဆိုတော့
ตาเลยอะไรမျိုးတွေဟိုတချို့ကြလဲနားမလဲလို့အာအာရရလောက်တာလားဆိုတာမျိုးတွေအဲ့လိုမျိုးတွေတော့အမျိုးသမီးတယောက်အနေနဲ့တော့အမေးခံပြောခံတာလေးပဲရှိတယ်မှာအမျိုးသမီးဟာပုံမှန်တဲ့အားဖြစ်တော့သူဟာနူးညံ့ပျော့ပြောင်းခြင်းပျော့ပြောင်းနေမယ်ဒါပေမဲ့အဲ့ဒီအမျိုးသမီးရဲ့စိတ်ထဲမှာရှိရဲ့ဇွဲပေါ့နော်မဖြစ်မနေအောင်ဆောင်ရွက်တတ်တယ်မဆုံးမနစ်တယ်ဇွဲ ဟာဆိုလို့ရှိရင်ကျမကပြောချင်တယ်ဆိုလို့ရှိရင်ယောက်ျားတွေထဲတော့တာတလားလို့ကျမပြောချင်ပါတယ်ဟုတ်ကဲ့ပါမှာကိုယ်ပါပါတယ်ဟုတ်ကဲ့ပါကျွန်တော်ပြောချင်တယ်ကျွန်ပါရှင်ကျွန်ပါပေမဲကြီးခိုင်လုံးမဲကြီးတို့တည်ပြီလားအိန္ဒိယပါတီမဲဆယ်စည်းရုံးရေးအတွက်တဲ့ဗုဒ္ဓဆောင်မြို့နယ်တုံးရက်ကွက်နယ်လေးရက်ကွက်အတွင်းမှာရှိရဲမဲဆန္ဒရှင်ပြည်သူလူထုတွေကအခြေခံစားသုံးကုန်ပစ္စည်
ကျင်းပတ်တယ်ပေါ့အမရဲ့ကျမ်းမာရေးပေါ့အဲဒါတွေပေါ့အမလက်ရှိကဖြစ်ဖြစ်နေတာကျမ်းမာရေးဟိုကုသဆေးတို့စီးပွားရေးမပြေလည်တာတော့ဒီကဏ္ဍနေရှိကြတာပေါ့နော်ဒီဒစိတ်ထုတ်လည်နေရာကိုဆိုရင်တော့ဘာဖြစ်လို့ဆိုရင်ဒစိတ်ထုတ်လွဲသွားမှာဆိုလို့လွဲရင်ကိုယ်မင်းကပယ်မဲဖြစ်သွားမှာဆိုလို့အဲဒီကမှပါတရားပါရှင်နော်အဲဒီကမှပါတရားရှင်ဒီမိကရာဆိုလို့ရှိရင်ကျမ်းမာအပြညာရေးနဲ
ရဲ့ပါတီကတော့ခေတိကိုပြောင်းပြဖို့ခမောက်ကိုမဲပေးစုဆိုတဲ့ဆောင်ပုံးနဲ့အညီမဲဆွယ်စည်းရုံးနေတာဖြစ်ပါတယ်NDF ပါတီဟာသူတို့နိုင်ရတယ်ဆိုလို့ရှိရင်ပြည်သူတွေရဲ့အခြေခံစာဝတ်နေရေးကိုအဓိကပြောင်းလဲပြစ်မယ်လို့ပြောပါတယ် NDF ပါတီရဲ့ကိုယ်စားလှယ်လောင်းတွေကတော့ပါတီကြီးတွေကိုဖျက်ကျော်ပြီးသူတို့အနိုင်ရမယ်လို့ယုံကြည်တဲ့အကြောင်းပြောပါတယ်ရှင်52နှစ်ခံတဲ့အတွေ့အကြောင်းမဲမြို့နှစ်နေရာပေါ့နော်နှစ်နေရာမဲယုံနှစ်နေရာမှာသွားပြီးတော့မဲပေးတယ်ဆိုတဲ့ဟာမျိုးကိုလုံးလို့မရတော့ရွေးကောက်ပွဲရွေးကောက်ပွဲတဲ့ရွေးပြီးကောက်တဲ့ပွဲနမိတ်ရရွေးပြီးမှကောက်တဲ့ပွဲမှုအကျင့်စာရိတ္တကောက်သွားလို့ရတော့ဟွန်းခက်တချင်းတပုတ်လို့တေးပြီးဆရာဒီနေရာမှာတော့ပြည်သူခံတင်ပြုတ်တဲ့ကံတင့်ထန်ပြန်လာပြီတဲ့လောလောဆယ်ခံရမှာ၅နှစ်စာနော်အများချစ်တာကပြည်သူကိုအလို့ကျွေးပြုမဲ့သူတိုင်းပြည်ကိုတိုးတက်အောင်ဆောင်ရွက်ပေးနိုင်မဲ့သူဖြူဖြူမဲမဲလူတွေကလူအတ္တမပါကိုကြိုးမဖက်အများအတွက်တံပိုးရှိတဲ့သူကိုရွေးပါကောက်ပါပြီးရင်တင်မြောက်ပါဒါမှရွေးကောက်ပွဲဖြစ်မှာပေါ့တင်မြောက်တာဒီတစ်ခါမှရင်တော့ဘဝင်အဆိုးနဲ့ရင်ကျိုးရမယ်မဲမဖြစ်စေချင်တာမို့ပြင်ညာနဲ့ချင်းချင်းအဆင်စင်မလိမ်နဲ့ရွေးကောက်ပွဲကဲတင်မဲက၅နှစ်စာပဲ RFA ရုံမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါဒေါက်ဆန်းစုကြည်နဲ့မိသားစုကိုပုံကိုရေးအရာတိုက်ခိုက်ထားတဲ့ဓာတ်ပုံတွေပါတဲ့ဖန်တိုင်းပိုစတာတစ်ခုကိုမနေ့ကမန္တလေးမြို့ကျုံးဘေးမှာကတ်ထားတာတွေ့ရပြီးဒီကိစ္စနဲ့ပတ်သက်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရွေးကောက်ပွဲကော်မရှင်ကိုအကြောင်းကြားသွားမယ်လို့သိရပါတယ် RFA သတင်းနောက်မတ်တီတီမင်းစင်ကဆက်ပြီးတင်ပြပါလိမ့်မယ်ရှင်ဒေါက်ဆန်းစုကြည်ကိုပုံကိုရေးတိုက်ခိုက်ထားတဲ့ထောင်ရောင်ဆောင်သောကြီးမားဆိုတဲ့စာသားနဲ့မိသားစုဓာတ်ပုံတွေပါတဲ့ပိုစတာကိုမန္တလေးမြို့မဟာနွယ်စဉ်ရက်ွက်တခုံတိုင်းရက်ွက်နဲ့မန္တလေးကျုံးတောင်မှာမနက်9နာရီခန့်ကစတင်တွေ့ရှိခဲ့တာဖြစ်ပါတယ်။ဘသူကလှုပ်ဆောင်သွားတယ်ဆိုတာကိုတော့အတိအကျမသိရှိရဘူးလို့အဲ့ဒီပိုစတာတွေကိုတွားရောက်ခွာယူခဲ့တဲ့မဟာအောင်မြင်မြို့နယ် NLD ပါတီဝင်တွေကပြောပါတယ်။
ဒါပေမဲ့ဒီလောက်ရဲ့အတွက်ရွေးကောက်ပွဲကော်မရှင်ကိုအကြောင်းကြားသွားမယ်လို့မဟာအောင်မြင်မျိုးနဲ့NLD ပါတီအလုံးမှုဆောင်အဖွဲ့ဝင်ဦးစော်ဝင်းကပြောပါတယ်။ဘာသာရေးကိုအဆုံးချပြီးတော့နိုင်ငံရေးမှာထင်လွဲ့မအောင်မြင်မအောင်တည်တည်နဲ့လုပ်ရည်နဲ့လုပ်ပါရမယ်။ဒါကလုံးဝမလုပ်တင်တဲ့ကိစ္စပါ။ကျွန်တော်တို့ကတော့ဒါကကော်မရှင်ကိုတင်ပြမယ်။ကျွန်တော်တို့ဘိုးလေးတောင်တင်ပြမယ်။ဆ
सावे सराने प्यामा नौसान जी बोचारा रे नो चुनो जखाएं कई सारी अरु बोचारे सावे सराने प्याना प्याने म्यूजमी हो रे तीरे आई म्यूजमी को रे ना वन खाने अरा रे चुनो लो शिगे रे ताऊले चुनो लो म्यूने कोमिशिंग हो चुनो लो टेन ब्याना बारे टेन जाना रोबो तारी शिरे सो चुनो टेन ब्याना बारे अरी पोस्टा मा डॉन्सन सुजी ये मिदाजू वन ठपों हाँ बोने अमेरिकन तमरा ओबामा ने ट्वेयर इटारे ठपों ठपों ले पासीबी अम्योगों साड़ी गों सांठें ते बाये लासुरे सारे ने कोगे निजा दुनिया नहिंगे ट्वेयर लो एंड ये जी दी गो त्रिप्यू जाजे लोबा इलो ये दाठारे सारे नकु पासीबारे चनोरो अटने दलो ดีลาฉิดเตตูรีมาแลตรุมานอกขั้นอาจารย์เนี่ยฤทธิ์มั้ยตรุโกไนก็ลาฉิดจินาล่ะตะหยอกๆก็ประชาไปโลฉิดจินาล่ะดีอาจารย์เนี่ยลาได้ก็ตรุโจนเราน้าเลยอ่ะมั้ยอ้อเราเราบาไปๆลาฉิดเตตูแลปิดูฤทธิ์เว้ဖြစ်တယ်ကျွန်တော်တို့ကိုနိုင်ငံလဲပြည်ฤทธิ์ဖြစ်တော့ပြည်သူနဲ့ပြည်သူอ่ะကျွန်တော်သူ့ဘက်သာအကြောင်းမရှိဘူးကျွန်တော်တို့သူတို့တန်းနိုင်တော့ကျွန်တော်ခွင့်လွတ်ပါတယ်ဒီဒီအောင်စားက
ဒေါက်တာဆန်းစုကြည်ကိုပုတ်ခတ်ရေးသားထားတဲ့လက်ကမ်းစာဆောင်တွေဖြန့်ဝေတာတွေ့ရှိခဲ့တဲ့အတွက်ကော်မရှင်ကိုအတိပေးအကြောင်းကြားထားရတယ်လို့မဟာအောင်မြင်မျိုးနဲ့ NLD ပါတီအလုံးမှုဆောင်တွေကပြောပါရရှင် Mandalay Vite Aventa, MBA Sabin Puega Usane, Sabin Chiduriha, Sabin Si Nea Jone, Amida Zamune, Pijit Gomunerima, and any party on Nayedre, Lele Gezara Pibare. Sabin Siduriha, Mandalay Muse and Alangani Sadding Ebi, Tasaya Mune Lai, and any party goes Le Langune do, see only sing it up Pibare. Kujolo ဝင်းရံအပြည့်တဲ့ဆိုတာဘာမှညှော်လင့်တာတစ်စုံတည်းရဘာမှမရှိပါဘူးအရင်ကြိုးစားခဲ့တဲ့အချိန်တုန်းကလည်းဘာမှညှော်ကူးတဲ့ကိစ္စတွေပါလေဆိုတာမရှိခဲ့ပါဘူးကိုတကယ်ရင်ထဲကနေပြီးတော့ဒီမိတ်စုကိုလေးစားတယ်ညံ့နိုးတယ်ချစ်ခင်တယ်အဲ့ဒါကြောင့်မို့လဲဒီပါတီတစ်ခုတည်းကိုပဲကျွန်တော်တို့ကသဘင်းသမားတွေအကုန်လုံးဝင်းရံပြီးတော့အားပြေးပြီးတော့ဒီလိုပဲလှည့်လှည့်သွားကြတာပါ ကီတူရဲ့ဝက်ကနက်စ်တက်လာမယ်ဗျဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဖေကကြောင်းမို့လို့ကီတူလူကြရဲ့မှာတော်တော်များပြန့်နှံ့သွားမယ်ဗျတချို့လူတွေဆိုလို့ရှိရင်ဒီမဲပေးဖို့အတွက်ဝေဝါးပစ်နေကြသေးတယ်ဒီအယောင်အရေးအကြောင်းမလို့သူ့ရဲ့စိတ်ဓာတ်တွေလည်းပြောင်းသွားလိမ့်မယ်ကျင်ကျိုးရဲလူကလည်းပို့ပြီးတော့ကျင်ကျိုးတာလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဗျဒါပြင်စပိန်ချစ်သူအဖွဲ့
စပိန်စီးတဲ့စပိန်ချစ်သူတွေကလည်းသူတို့တက်နိုင်တော့ကျွန်တော်တို့ပြည်သူတွေဖက်ကနေပြီးတော့ပြောင်းလဲဖို့ချိန်တန်ပြီးဒီအချိန်ကိုကျွန်တော်တို့ဘယ်လိုမျိုးပူးပေါင်းဆောင်ရွက်မလဲဆိုတော့ရည်ရွယ်ချက်နဲ့လုပ်ပေးတာပေါ့နော်အဲ့လိုပဲလန်နေဘေးမှာရှိတဲ့အကျော်တရားလည်းသူစီလာတဲ့အကျော်ဝယ်စားတဲ့သူတွေသူတို့အမေစုပါတီမဲပေးရမယ်ပြောင်းလဲချိန်တန်ပြီးဆိုဒါလိုပေါ့သူနိုင်ရနိုင်ရသူ့ပိုင်းသူ့ပိုင်းနဲ့လူလုံနေတဲ့အခါကျတော့ဘာပဲဖြစ်ဖြစ်တခုရှိတာကတော့ဒါမျိုးစပိန်စီးတဲ့အဖွဲ့နဲ့ကျွန်တော်တို့မြို့နယ်တစ်ခုလုံးကိုတမနယ်အတွင်းကျွန်တော်တို့ဒီလိုညင်ညင်မှုပြနိုင်တဲ့ဟာကတော့ကျွန်တော်အချိန်တိုတွင်းမှာကျွန်တော်ရဲ့ညင်ညင်မှုဘယ်လောက်ရှိတယ်ဆိုပြလို့ရတယ်။စပိန်ချစ်သူအဖွဲ့ဟာ2012ခုနှစ်ကမန္တလေးမြို့ကိုဒေါ်ဆန်းစုကြည်လာရောက်စဉ်ကလည်းစပိန်တွင်နဲ့အလှပြကြိုဆိုခဲ့တယ်လို့သိရပါတယ်ရှင်။မတ်ရွှေမြင့်စုတင်ပြခဲ့တာပါရှင်။
တောင်ကြီးမြို့ကအန်အယ်ဒီမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်နေတဲ့ထောက်ခံအားပေးသူအင်အား800ကျော်ဟာမော်တော်ဆိုင်ကယ်အစီး300ကားရှစ်စီးနဲ့တောင်ကြီးမြို့ကိုလှည့်ပတ်ပြီးမဲဆွယ်စည်းရုံးနေပါတယ်။RFA သတင်းတော်ကိုကြော်သူကတင်ပြထားပါတယ်ရှင်။ တောင်ကြီးမြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းအပါအဝင်ပါတီဝင်တွေဝန်းရံအားပေးသူတွေကဆိုင်ငယ်စီးပြီးတောင်ကြီးမြို့ကိုလှည့်ပတ်ကမဲဆွယ်စည်းရုံးခဲ့ပါတယ်။တိုင်းရင်းသားတွေဟာတောင်ယာလုတ်ကင်စားတောက်သူများလာကြောင့်မဲပေးဖို့ကိုစိတ်မဝင်စားတဲ့အတွက်သူတို့ကိုနှိုးဆော်တဲ့အနေနဲ့အင်အားပြလှည့်ပတ်တာဖြစ်တယ်လို့ NLD ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးချစ်ကြီးကပြောပါတယ်။ကျွန်တော်တို့ကခုနောစကားပေါ့ခေါက်တဲ့ ဒီတိုင်းပြည်မှာပတ်ပြောင်းမဲဆန်မဲပေးချက်စာတိတိမရှိကြဘူးလို့နှိုးကြကြအောင်ပေါ့နော်အဲ့ဒါဘောရှိတယ်အဲ့တော့ကျွန်တော်တို့ကသူတို့နှိုးဆော်တဲ့တော်ဘောမျိုးပေါ့မဲပေးချင်တာအောင်မဲပေးဆက်ဆန္ဒရှိတာအောင်ဘောမျိုးပေါ့အဲ့ဒါအတိတ်ကပဲကျွန်တော်တို့ကတော့ဒါတော့ထပ်ပြုတ်လို့မထင်ပါဆိုတော့ညတော့ပြင်တော့ညတော့ဒီတိုင်းသားတွေညတော့ပြင်ဒီပေါ့ဆုံဖြတ်တည်တာတကချင်းရများတော့သူတို့ကစီးပွားရေး
ကိုအောင်နိုင်တန့်ကပြောပါတယ်ကြောကြီးရဲ့ချက်ကခုပေါ့လေသူတတ်မှတ်ထားတဲ့အန်အေဒီရဲ့တတ်မှတ်ထားတဲ့ပြောင်းလဲခြင်းတံမီဆိုတဲ့အရသာလေးကိုခန်းစားခြင်းကဲကျွန်တော်ရဲ့ဟိုဥစားမျိုးကနိုင်ငံသားအားလို့ရဲ့ဘဝပြောင်းလဲမှုအတွက်ကြီးရဲ့ချက်လေးပေါ့အဲ့ဒီဘက်ကအပေးချင်တဲ့စင်တာနဲ့တက်ရပါပြီအရှိမြို့ပတ်လမ်းကစပြီးထွက်ခွာရမြို့ပတ်လမ်းတိုင်းမြို့တစ်ဘက်ပတ်ပြီးတောင်
ีพี่บีนอกแท้ถ้ามันลูกสองตัวผู้เลยชีเดียวตีอาบาเลยขมยาအရဖေးယုံမြင့်တန်ညာစီစဉ်နေကိုကြည့်ရှုနေရတာပါ။အေယာဝရီတိုင်းဟင်္ဒရာမြို့မှာပြီးခဲ့တဲ့စက်တင်ဘာလအတွင်းအေယာဝရီမြစ်ရေကြီးခဲ့စဉ်ကတာရီမကျိုးပေါက်ဖို့အတွက်မြစ်ရေတွေကိုမြို့တဲကပကန်းအုပ်ချုပ်ရက်ွက်ထဲကိုဆက်နဲ့မောင်းထည့်ခဲ့ပါတယ်။အခုရေကျသွားပြီမဲ့အဲ့ဒီရေတွေကရက်ွက်ထဲမှာကျန်နေပြီးတော့ရေလွှမ်းမှုခံရဆဲဖြစ်ပါတယ်။ဒီကြောင့်ကိုတော့ RFA သတင်းတော်အမတ်ဝေရံမိုးမြင့်ကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့ဩဂုတ်လကအေယာရီမြစ်ရေရှမ်းခဲ့ပြီးဟင်္ဒရာမြို့နယ်မှာရေကြီးနှစ်မြုပ်မှုတွေဖြစ်ခဲ့ရာမြို့ကိုပတ်ထားတဲ့တာတွေမကျိုးပေါက်စေဖို့အတွက်ဟင်္ဒရာမြို့နယ်ဆယ်မြောင်းဝန်ကြီးဌာနကပကန်းတာနဲ့ဇလွန်ပန်းတာကြားကပကန်းအုပ်စုရက်ွက်တွင်ကိုမြစ်ရေတွေဆက်နဲ့မောင်းထည့်ခဲ့တာဖြစ်ပါတယ်။မြစ်ရေကတက်လာတယ်ပုံမှန်တက်ပြီးပြန်ဆင်းသွားလို့ရှိရင်ပေါ့နော်အဲ့ဒါဆိုလို့ချင်းတော့မလိုဘူးအခုကျတော့တော့မြစ်ရေကမတရားဖြစ်လာတယ်ကျွန်တော်တို့တာနဲ့ဟာလေဘယ်ဖြစ်တော့ကျွန်တော်ပွဲရုံနိုင်ရှိဆိုလို့ရှိရင်ကျွန်တော်တာကိုရေကျော်လို့ကျွန်တော်သိတ်တွေဆင့်ပြီးတော့ထက်ခုရတယ်ပေါ့နော်အဲ့လိုနေတာမျိုးဖြစ်တယ်အဲ့ဒါအချိန်ကလည်းကြာတဲ့အခါကျတော့သူကဒီတာကဟိုဟာမြည်ရင်နဲ့တာနဲ့တာနှခမ်းနဲ့ level နည်းနည်းဖြစ်တဲ့အခါကျတော့အဲ့မှာလည်းဆယ်မောင်းနေတော့ဒီဟာကိုရေကန်ပေါ့အထဲကိုသွင်းလိုက်တယ်ဆိုတော့ဒါဒီနှစ်မှာ၄၅နှစ်ရှိပြီမသွင်းရေမသွင်းနိုင်ဆိုတာမရှိပါဘူးအဲ့လိုတာတွင်းရေသွင်းခဲ့တာကြောင့်ပကန်းအုပ်ချုပ်ရက်ွက်ကဖုံးကြီးကျောင်းနှစ်ကျောင်းနဲ့အင်ဂျီတရာကျော်အလုံးနီးပါးဟာရေနစ်မြုပ်ခဲ့ပါတယ်လက်ရှိမှာအင်ဂျီ30လောက်ဟာတာပေါ်မှာတဲထိုးနေထိုင်ကြရတာ3လခန့်ကြာမြင့်နေပြီဖြစ်ပါတယ်။မြည်ကြည့်တာကတော့ဟိုမြည်ရတက်လာတော့ဟိုဘက်လဲဘက်ကျိုးမှာဆိုလို့သူလွှမ်းထားတာပိုက်ကိုလုံးနဲ့ဌာနဆိုင်ရာအဲ့ဒါသူတို့ပြန်ထုတ်ပေးပါမယ်ဆိုတော့အခု3လရှိပြီပေါ့။အလားမထုတ်သေးဘူး။မြည်ရတော့ပြန်ကြသွားပြီ။ကျွန်တော်တို့အင်းဒီမြုပ်ကုန်လေဆိုရလူရအကုန်လုံးတာပေါ်တက်ပြီးနေရတဲ့လူကနေရတယ်အင်းဒီမှာထပ်ပြီးတော့အပေါ်မှာထပ်ပြီးအစ်စ်နေချိုးပြီးတော့အမိုးကတ်နေရတယ်လူနေရတယ်ရေရင်းရေကန်နေနစ်မြုပ်သွားတဲ့အတွက်ချိုးရေခက်ခဲရှိနေပြီးအဲရောက်ကရေကိုပဲချိုးကြရတဲ့ကလေးတွေမှာရားနာတွေဖြစ်နေကြပါတယ်ဒါ့အပြင်ရက်ကွက်တွင်းမှာစီပင်တင်းကျိုင်းမြေဟာလည်းရေနစ်မြုပ်နေတာကြောင့်အခုလပိုင်းအတွင်းမှာတည်ဆုံသူတွေကိုတကြိုဖို့အခက်အခဲတွေရှိနေပါတယ်ထောက်ပံ့တော့ရေပေးပေါ့ဖန်လေး2ပြေး3ပြေးပေးလာတော့ပေးထားတာဒီတံဘူးပေးထားတယ်ဒီတံဘူးကနှစ်ကာလသုံးကာလမှရှိရှိအဲ့ဒါတော့ပြီးပြီအပြင်ပုဂ္ဂလိကလာပြီးတော့ပြတာဗာရုပ်ရှင်မင်းသားကြီးလာတာပေးတာနှစ်ကနှစ်ဦးလာဖွဲ့ပြီးရပေးတာအာနာပိုင်ဖွဲ့ပြီးရတာမဟုတ်ဘူးဒါအဖေကနေပံမိုးကြတာအဖေကဘာမှမပေးသေးဘူးအဲ့နေတာသူပြက်ဖီးတာတွေပဲငွေထုတ်ပေးရပါတယ်သူအဲ့လိုလာပြီးတော့အိမ်ကြီးကုန်ယူရတာယူတာပဲရှိတာပဲခုဒီဘာမှလို့မရဘူးပြီးခဲ့တဲ့လကမျိုးနယ်ဆယ်မြောင်းကိုတွားရောက်တင်ပြမှုကြောင့်အဲ့ဒီရေတွေကိုလာရောက်ထုတ်ပေးတာရှိပေမဲ့မြည်ရေထက်မှန်မြင့်တက်လာတာကြောင့်ရက်ဆိုင်လိုက်ပြီးအခုမြည်ရေပြန်လဲကျဆင်းသွားပြီဖြစ်ပေမဲ့ထက်မှန်လာရောက်ထုတ်ပေးခြင်းမရှိသေးဘူးလို့သိရပါဗျ
အရာရီမြေရေဆိုရင်ရေမဲ့ကြောင်လုံးရေရှင်တိုင်းတောင်းနေတဲ့ကြိမ်နီးပါတာတွင်ကိုရေသွင်းတာတွေရှိရဲ့လို့သိရပြီးရေသွင်းပြီးကြိမ်တိုင်းမှာလည်းအခုလိုရေကြီးနှမြုပ်တံကိုခံနေကြရတာဖြစ်တယ်လို့သိရပါတယ်ရှင်မဝေရမုံမြင့်တင်ပြခဲ့တာပါရှင်ရန်ကုန်တိုင်းရွှေပြည်သာစမှုဆောင်နှစ်မှာရှိတဲ့ဟန်ကျင်းအထည်ချုပ်စက်ယုံကအလုံတမတထောင်ကျော်ဟာအရင်ရရှိနေတဲ့ရမှန်ကြီးပေးဖို့နဲ့နေစဉ်
Okay, jauh sebiji dah mula ni, tiup ni mah jodoh lokai ni deh. Hanya ini terjauh sejauh si mah. Lalu demam terang jauh laga. Ferry Shaba Zee, kami mahu yang mana je ni. Tiap mahu yang mana tu gaya ni, pesisir mahu tangsu ni jawab deh. Di lalu demam ni, ada tu tangsu ni, pesisir mahu suai ni, tapi pesisir mahu minta mahu lu lepas jawab deh. Oh ya, bukan lepas jawab tu sih. Enam orang lokai lada ngui, dua orang caya. ไม่ติดเดียวกูรู้หรอกไม่สู้รู้เยอะอย่างไม่ติดเดียวกูรู้เปล่ารู้เยอะสิพังไหมอาจจะพังมาจากเดียวกันแต่ตอนนั้นชาวบ้านเปล่าเยอะไปเลยไม่ติดไปเลยแต่เมื่อเช้าเราอ่ะไม่ติดไปเลยก็อีสานตอนนั้นชาวบ้านนับไปมาพิจารณาเลยพิจารณาบ่ไอ้ยี่นว่าตัวจริงจริงเราดีตอนนั้นชาวบ้านมันต้องมาแก้ตัวจริงแล้วตอนนี้กูจะได้คนต่างเราอยากเลยกูตัวจริงตัวพี่ไอ้เด็กตอนนั้นชาวบ้านจริงเราใช้วันสามเดือนตอนนั้นชาวบ้านพี่ไอ้เด็กมาจะได้เนี่ยมา
ကုန်းမာရီရဲ့ဆုံးဖြတ်ချက်ကစပိန်မောက်လို့ရတယ်ဆိုရင်ကျွန်တော်ကစပိန်မောက်လိုက်မှာပထမအရင်ဝင်တော့ကတော့3,000 5,000 ဝင်းညက်လောက်ရတယ်တကယ်လို့3,600ဆက်သတ်မှတ်ကလေးကချမ်းနဲ့ဈားထဲမှာငကူသတ်မှတ်ထားတဲ့ကြီးတွေမပြောင်းလဲဘူးဆိုရင်ဆင်ပြေတယ်ပို့ပြီးလုံသမားတွေချောင်းလင်းနိုင်တယ်အခုကသူကကြံတဲ့ဥစ္စာတွေကဘာမှမတိကြပဲနဲ့ပေးချင်တာပေးမယ်အခုလက်စာကိုလည်းပေါ့နော်ဆွဲတော့ဆွဲနေတယ်ဆွဲနေတယ်ပြောနေဒါပေမဲ့မားတို့ကအဆင်မပြေဘူးထွက်လာကြည့်တယ်သူကနောက်ပြောသူတို့ကအိုဒီယိုထဲရတဲ့လိုင်းကိုခေါ်မယ်မရတဲ့လိုင်းကိုမခေါ်ဘူးလို့ပဲဒါပေမဲ့အထက်ကလည်းဒီနေ့တောင်းထားဆန်ညာတမျိုးဒီနေ့တောင်းထားဆန်ညာပေးပြီဆိုရင်နောက်နေ့ကျရင်ထပ်အထက်ကတိုးပြန်ရောနောက်နေ့ကျအထက်ကအဲ့လိုဖြစ်တယ်အထက်ကအဲ့လိုအိုဒီယိုဆင်းတဲ့လိုင်းပုံမှန်မရှိဘူးရနေတယ်လာစားအရင်တော့ဆိုရင်3,500 3,600ရတယ်ပေါ့နော်အခုကအိုဒီဆင်းရမှာအိုဒီရေးဆိုတာရမှာOD မစင်းရဒီ 38,000 ပဲဖြစ်တဲ့အတွက်ညီမတို့ကငှားနေရတာအဆောင်မှငှားနေရအဆောင်စီးစားစီးရှိရမိသားစုတွေကိုလည်းပေးရဆိုမလုံလောက်ဘူးပေါ့နော်ဒီ 38,000 နဲ့နိုင်ငံတော်ကအနည်းဆုံးလောက်ခလာစား 3,600 တတ်မှတ်ပြီးနောက်ပိုင်းမှာလုပ်ငန်းရှင်ချို့ကရပ်မှန်ကြီးရှားပါစီထမင်းဘိုးတွေရှော့ချလိုက်တာကြောင့်အတော်သမားတော်များမှစားဝတ်နေရေးကြက်တဲသွားကြတယ်လို့လည်းပြောပါတယ်လွတ်လပ်တဲ့အာရှတန် RFA ကရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးထုတ်လွှင့်နေပါတယ်။မကြာခင်မှာတော့မြန်မာနဲ့မြန်မာအိမ်နီးချင်းအာရှနိုင်ငံတချို့ကနောက်ဆုံးရထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အဲဒီနောက်ရွေးကောက်ပွဲအထူးဆောင်မတွေတွေ့ဆုံမေးမြန်းချက်တွေစိတ်ဝင်စားစရာဗီဒီယိုသတင်းဆောင်မတွေနဲ့တိုင်းရင်းသားအစီအစဉ်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ကြောင်းသိပေးရပါတယ်။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုနေ့စဉ်နေ့တိုင်းမြန်မာစံတော်ချိန်ည8:00နဲ့9:00အထိအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေတာဖြစ်ပါတယ်ရှင်။RFA Radio အသံလွှင့်အစီအစဉ်တွေကိုနေ့စဉ်နေ့တိုင်းမနေ့9နာရီကနေ7နာရီအထိတစ်ကြိမ်ညဘက်ပိုင်းမှာ9နာရီကနေ7နာရီအထိတစ်ကြိမ်အမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေပြီးတိုက်ရိုက်ထုတ်လွှင့်နေပါတယ် RFA အသံလွှင့်အစီအစဉ်တွေမှာနေ့စဉ်သတင်းနဲ့သတင်းပေးပို့ချက်တွေဒါ့အပြင်ဆက်သွယ်မေးမြန်းချက်တွေအပတ်စဉ်ကဏ္ဍဆောင်းပါးတွေကိုလည်းပဲထုတ်လွှင့်ပေးပါတယ်ဒါတွေအပြင်နေ့စဉ်မနေ့ပိုင်းအစီအစဉ်မှာတိုင်းရင်းသားဘာသာစကား5မျိုးကိုအလှည့်ကြထုတ်လွှင့်ပေးပါလေ။တနင်္ဂနွေနေ့တွေမှာတော့ပြည်တွင်းမှာဖြစ်ပေါ်နေတဲ့သတင်းတွေမျက်မှောက်ရေးရာအခြေအနေတွေနဲ့ပတ်သက်ပြီးတနင်္ဂနွေဆွေးနွေးပွဲစကားဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်ပေးပါလေ။ RFA ရုံမြင့်တန်းကြားအစီအစဉ်တွေကိုတော့နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းရင်းသားအစီအစဉ်တွေနဲ့ထုတ်လွှင့်ပေးပါလေ။စနေနေ့ညဘက်မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုနောက်တနေ့တနင်္ဂနွေနေ့နဲ့တနင်္လာနေ့တွင်မှပြန်လည်ထုတ်လွှင့်ပေးနေပါတယ်လွတ်လပ်တဲ့အာရှအသံ RFA ကရုပ်မြင်သံကြားစီစဉ်တွေကိုထုတ်လွှင့်နေပါတယ်အခုဆက်ပြီးနောက်ဆုံးရမြန်မာသတင်းတွေနဲ့မြန်မာအိမ်နီးချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်ရှင်ရ
ှမ်းပြည်မြောက်ပိုင်း SSPB SSC တပ်ဖွဲ့တွေအခြေစိုက်တဲ့မိုင်းရှုမြို့နယ်တွေကစခန်းတွေကိုအစိုးရတပ်တွေကဒီကနေ့မနက်မှာလက်နက်ကြီးတွေနဲ့ပစ်ပြီးထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက် SSC တပ်တွေတာဆန်ဘူးတပ်စခန်းကနေစုခွာပေးလိုက်ရတယ်လို့သိရပါတယ်။အခုရပိုင်းဇက်တိုက်ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်း SSC ဘက်က9ယောက်ကြာဆုံးပြီး15ယောက်ဒဏ်ရာရထားတယ်လို့အစိုးရတပ်ဘက်ကလည်းအထူးကြိုက်ကြာဆုံးများနိုင်တယ်လို့ SSPB SSC အဖွဲ့ပြောခွင့်ရသူဘိုးမူကြီးဆိုင်းလှကပြောပါတယ်။တိုက်ပွဲဖြစ်နေတဲ့နေရာဟာ SSPB SSC ဝန်ဟိုင်းဌာနချုပ်နဲ့ဆယ်မိုင်အကွာလောက်မှာဖြစ်ပါတယ်။ဒီတော့တွင်မှာပဲဝင်ကြီးဦးအောင်မင်းနဲ့နေပြည်တော်မှာဆွေးနွေးစဉ်အစိုးရတပ်ဖက်ကအစိုးရအဖွဲ့ကိုတင်ပြတဲ့အချက်တွေဟာလက်တွေ့နဲ့ကွဲလွဲနေတဲ့အကြောင်း SSPB SSA ရေးသားထားတဲ့စာတစောင်းကိုပြည်အောင်စုညီညာရေးဖော်ဆောင်မှုကော်မတီဒုတိယဥက္ကဋ္ဌတာဝန်ယူထားတဲ့ဒုတိယသမ္မတဒေါက်တာဆိုင်းမောက်ခန်းစီဒီကနေ့ပို့လိုက်တယ်လို့သိရပါတယ်။လက်ရှိအခြေအနေမှာ SSPB အနေနဲ့ဆွေးနွေးတဲ့နေ့ကိုကျင့်သုံးနေတယ်လို့မှတ်တရတဲ့တိုက်ခိုက်မှုတွေကိုလည်းခုခံစစ်အနေနဲ့ဆက်ပြီးတိုက်ပွဲဝင်သွားမယ်လို့အော်တိုဘာလ20ရက်နေ့မနေ့ကကြေညာချက်ထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းမိုင်းရှုမြို့နယ်မှာအစိုးရတပ်မတော်နဲ့ SSC ရှမ်းပြည်တပ်မတော်မြောက်ပိုင်းကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေမယ်ဆိုရင်အဲ့ဒီမြို့နယ်တွေကမဲယုံတွေကိုလုံခြုံစိတ်ချရတဲ့နေရာတွေစီပြောင်းရွှေ့ဖို့စဉ်းစားမယ်လို့ရှမ်းပြည်နယ်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်။မိုင်းရှုမြို့နယ်ကတာပူဆန်းနဲ့တာဆန်ဘူးနဲ့ဝမ်ဆော့ကျေးရွာအနီးမှာဒီရက်ပိုင်းအတွင်းတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတာပါတိုက်ပွဲအခြေအနေတွေကိုစောင့်ကြည့်နေဆဲဖြစ်ပြီးအဲ့ဒီဒေသမှာရွေးကောက်ပွဲကျင်းပဖို့မဖြစ်နိုင်ရင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့လုပ်ပိုင်ခွင့်အရရွေးကောက်ပွဲရွှေ့ဆိုင်တာဒါမှမဟုတ်တိုက်ပွဲဖြစ်တဲ့နေရာတွေမှာရွေးကောက်ပွဲမကျင်းပတော့ဘဲပယ်ဖြတ်နိုင်တဲ့အထိလှုပ်ဆောင်နိုင်တယ်လို့ပြည်နယ်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်မိုင်းရှုမြို့နယ်မှာမဲယုံပေါင်း34ယုံရှိပြီးမဲဆန္ဒရှင်9000ကျော်ရှိတယ်လို့သိရပါတယ်။မဲယုံလုံခြုံရေးအတွက်သက်ဆိုင်ရာရဲဝင်နှန်းတွေအပြင်တပ်မတော်ကအင်အားထပ်ဖြည့်ပေးဖို့ရွေးကောက်ပွဲလုံခြုံရေးဆိုင်ရာကော်မတီကိုတင်ပြထားတယ်လို့လည်းဆိုပါတယ်။မိုင်းရှုနယ်ကျေးသီးမြို့နယ်တဝိုင်းမှာအော်တိုဝါလာ6ရက်နေ့ကလေးကအစိုးရတပ်နဲ့ SSC မြောက်ပိုင်းတပ်တွေတိုက်ပွဲဖြစ်ပွားနေတာရပ်ပေါင်း20နီးပါးရှိပြီဖြစ်ပြီးဒေသခံ3000နီးပါးထွက်ပြေးတိမ်းရှောင်နေတယ်လို့သိရပါတယ်ရှင်။လာမယ့်ရွေးကောက်ပွဲမှာအသုံးပြုမဲ့ဆန္ဒမဲလက်မှတ်တွေမှာသက်ဆိုင်ရာမဲဘုံအယောင်လိုက်မဲလက်မှတ်နောက်ကျောမှာမထင်မရှားမြင်ရအောင်ထည့်သွင်းထားတယ်လို့ရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေကပြောပါရယ်မဲလက်မှတ်ကိုအတုပြုလုပ်လို့မရအောင်လုံခြုံရေးအရာထည့်လိုက်တာဖြစ်ပြီးပါတီအမှတ်အသားနဲ့ဒစိတ်အယောင်တွေကိုထင်ထင်ရှားရှားမြင်ရမှာဖြစ်တယ်လို့ကရင်ပြည်နယ်ရွေးကောက်ပွဲကော်မရှင်အရာရှိဦးမောင်မောင်နိုင်ကပြောပါရယ်နောက်ကျောမှာပါတဲ့အယောင်နဲ့တူတဲ့မဲဘုံတွေကိုသာလက်မှတ်တွေထည့်ရမှာဖြစ်ပြီးတကယ်လို့မဲဘုံမှားထည့်ခဲ့မယ်ဆိုရင်လည်းပယ်မဲမဖြစ်နိုင်ကြောင်းဥမ္မုံမောင်နိုင်ကဆိုပါတယ်။မှားထည့်တဲ့မဲလက်မှတ်တွေကိုပြန်ရွေးပြီးတော့သက်ဆိုင်ရာမဲဘုံအလိုက်ရေတွက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။မဲလက်မှတ်အလုံးရဲ့အောက်ခံအယောင်ကအဝါယောင်ဖြစ်ပြီးနောက်ဘက်မှာအယောင်ပြုံးတဲ့သက်ဆိုင်ရာမဲဘုံအလိုက်ပါရှိမှာဖြစ်ပြီးပြည်သူလွတ်တော်အတွက်အစိမ်းရောင်အမျိုးသားလွတ်တော်အတွက်အပြာရောင်တိုင်းဒေသကြီးပြည်နယ်လွတ်တော်အတွက်ခရမ်းရောင်တိုင်းဒေသကြီးရလူမျိုးအတွက်အဖြူရောင်တွေပါရှိမှာဖြစ်ပါတယ်။တိုင်းနယ်ပြည်နယ်တွေမှာရှိတဲ့ရွေးကောက်ပွဲကော်မရှင်ရုံးခွဲတွေကိုမဲလက်မှတ်တွေဟာရောက်ရှိနေပြီဖြစ်ပြီးလုံခြုံရေးအခြေအနေအရဗန်တွေနဲ့ရဲစခန်းတွေမှာမဲလက်မှတ်တွေကိုထိန်းသိမ်းထားတယ်လို့သိရပါတယ်။တနင်္ဂနွေလုံးအနှံ့မဲပေးပိုင်ခွင့်ရှိတဲ့သူ33သန်းကျော်ရှိတယ်လို့ကော်မရှင်ကကြေညာထားပြီးမဲဆန္ဒနယ်1000ကျော်အတွက်မဲလက်မှတ်ပေါင်း125သန်းကျော်ကိုရိုက်နှိပ်ပြီးဖြစ်တယ်လို့လည်းသိရပါတယ်ရှင်။အခုဆက်ပြီးမြမအိန္ဒိချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်။မုတ်တုံရာသီကုန်ဆုံးပြီးပွင့်လင်းရာသီရောက်လာတာနဲ့အမျှအရှိတောင်အာရှဒေသကလူမောင်ကိုကုန်ကူးတဲ့လုပ်ငန်းတွေပြန်ပြီးခေါင်းထောင်လာနိုင်တယ်လို့ Amnesty International လို့ခေါ်တဲ့နိုင်ငံတကာလူငင်းချမ်းသာဝင်အဖွဲ့ကဒီကနေ့သတိပေးလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံကိုလှေနဲ့ရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်တရာကျော်ကို Amnesty International အဖွဲ့ကတွေ့ဆုံမေးမြန်းပြီးဒီကနေ့ထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာအခုလိုသတိပေးလိုက်တာဖြစ်ပါတယ်။လူမောင်ကိုဂိုင်းတွေဟာမြန်မာနိုင်ငံကရိုဟင်ဂျာတွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုကပ်ပလီပင်လယ်ပြင်ကိုဖျက်ပြီးမလေးရှားနိုင်ငံကိုပို့ဆောင်နေကြတာပါအခုနှစ်အစောပိုင်းကတော့ထိုင်းနိုင်ငံနဲ့မှာအခြေစိုက်တဲ့လူမောင်ကိုဂိုင်းတွေကိုထိုင်းအာဏာပိုင်တွေကနှိမ်နှင်းခဲ့တဲ့အပြင်ဒေတာရင်းအစိုးရတွေကလည်းပူးပေါင်းနှိမ်နှင်းခဲ့တဲ့အတွက်လူမောင်ကိုဂိုင်းတွေဖျို့ဖျဲဖြစ်ခဲ့ရပါတယ်ရှင်စင်ကာပူနိုင်ငံကခရီးယန်ဓမ္မဆရာတဦးဟာခီးတဲ့ဇနီးတဲ့ကိုကဘာကျော်အစိုးရတဦးအဖြစ်အောင်မြင်လာအောင်ဖျားချောင်းပိုင်ငွေအမေရိကန်ဒေါ်လာ36သန်းအလွဲ3စားပြုလုပ်ခဲ့တဲ့အတွက်တရားရုံးကအပြစ်ရှိကြောင်းဒီကနေ့ဆုံးဖြတ်လိုက်ပါတယ်။နှစ်နှစ်ကြာမြင့်ခဲ့တဲ့အဲ့ဒီအမှုမှာဓမ္မဆရာခွန်လီရဲ့လက်ထောက်5ဦးဟာမစ္စတာလီရဲ့
စနီးတဲ့ဆန်ဟိုအမေမေဂျော်အစိုးရဖြစ်လာရတဲ့အတွက်အမေရိကန်ဒေါ်လာ16တန်းသုံးဆွဲခဲ့သလိုအဲဒီကိစ္စကိုဖုံးပြနိုင်မှုအတွက်ဖျားเจ้าပိုင်ဝင်စင်ဟိုဒေါ်လာ26တန်းကိုလည်းသုံးဆွဲခဲ့တယ်လို့ဆိုပါတယ်။ဒီမှုကြောင့်နှစ်ရှည်ထောင်နဲ့ကြာခံရဖို့ရှိတယ်လို့လည်းသိရပါတယ်ရှင်။ အမာရာဘမြို့တရားရုံးကစင့်ခေါ်ထားတဲ့ဂျိမ်းဘာသာဖုံးတော်ကြီးမဟာရက်ဟာသူရောက်ရှိနေတဲ့မြို့ကနေလမ်းလျှောက်လာဖို့အတွက်၈လအချိန်တောင်းဆိုထားပါတယ်။ဘာသာရေးဝန်ကြီးအရတည်ယူပို့ဆောင်ရေးရင်တွေကိုအသုံးပြုဝင်မရှိတဲ့အတွက်လမ်းလျှောက်လာဖို့တောင်းဆိုရတာဖြစ်တယ်လို့ဆိုပါတယ်။တရားရုံးကသူ့ရဲ့တောင်းဆိုချက်ကိုညှင်းပယ်လိုက်ပြီးတော့၈လမှာမဖြစ်မနေလာရောက်ရမယ်လို့အမိန့်ထုတ်ထားပါတယ်
တွက်တရားစွဲဆိုထားတာဖြစ်ပါလိမ့်ရှင်ဟိန်းနူဘာသာဝင်အများစုနေထိုင်တဲ့အိန္ဒိယနိုင်ငံမှာဂျိန်းဘာသာဝင်၄သန်းလောက်ရှိပြီးတော့အများစုဟာဂူဂျာရက်ပြည်နယ်နဲ့ရာဂျစ္စတန်ပြည်နယ်တွေမှာနေထိုင်နေကြတာပါရှင်အိန္ဒိယအင်ဒိုနီးရှားနိုင်ငံကဆူမတရာနဲ့ဘူနီယိုကျွန်းမှာတောမီလောင်ကျွမ်းနေတာကိုကူညီနှိမ့်သက်ဖို့အတွက်ရုရှားနိုင်ငံထုတ်ဆွဲဆောင်3ဂျက်လေယာဉ်နှစ်စီးရောက်ရှိသွားပါပြီရုရှားနိုင်ငံကနေငှားရမ်းထားတဲ့ B200 အမျိုးအစားလေယာဉ်ဟာရေပြင်မှာပါဆင်းသက်လို့ရတဲ့လေယာဉ်ဖြစ်ပြီးတော့ရေ12တန်ခွဲသေဆောင်နိုင်တယ်လို့ဆိုပါတယ်တနာယီကိုမိုင်400နီးပါးမောင်းနှင်နိုင်ပြီးတော့စက္ကန့်ပိုင်းအတွင်းရေကာလန် 3500 အထိဆုပ်ယူနိုင်တယ်လို့လည်းဆိုပါတယ်တော်မီလောင်ရာကနေထွက်လာတဲ့မီးခိုးငွေတွေဟာအိန္ဒိချင်းနိုင်ငံတွေဖြစ်တဲ့မလေးရှား၊စင်ကာပူနဲ့ထိုင်းနိုင်ငံအထိရောက်ရှိနေတယ်လို့လည်းသိရပါတယ်ရှင်ဖေရုံမြင့်တန်းကြားစီစဉ်နေကိုကြည့်ရှုနေရတာပါ NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစလေလောင်းတွေဟာရန်ကုန်တိုင်းရန်ကင်းမြို့နယ်မှာတလန်းဝင်တလန်းထွက်မဲဆွယ်စီယုံခဲ့ကြပါတယ်အဲ့ဒီမဲဆွယ်စီယုံမွေမှာပန်းရဲလန်းဂီတအဖွဲ့လည်းပါဝင်ခဲ့ပါတယ် RFA သတင်းတော့ကိုထက်အာကာကတင်ပြထားပါတယ်ရှင်အော်ဒူဘာလာ20ရက်နေ့အင်္ဂါနေ့ကရန်ကုန်မြို့ရန်ကင်းမြို့နယ်မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကကိုယ်စားလောင်းတွေဟာတလန်းဝင်တလန်းထွက်နဲ့မဲဆွယ်စည်းရုံးကြပါတယ်။ရန်ကင်းမြို့နယ်မှာ NLD ပါတီကပြည်သူ့လွတ်တော်နေရာကနေမက်စင်မာအောင်အမျိုးသားလွတ်တော်နေရာကနေဒေါက်တာမြညာဏာအစိုးတိုင်းဒေသကြီးလွတ်တော်နေရာကနေဦးသိန်းစောနဲ့ဒေါ်တီရမောင်တို့ကဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကပြည်သူ့လွတ်တော်နေရာကနေဝင်ရောက်ရှင်ပြိုင်မဲ့မက်စင်မာအောင်ကသူ့အနေနဲ့ပြည်သူတွေကိုမလုပေးနိုင်တဲ့ဂရုတွေကိုပေးပြီးမဲဆွယ်စည်းရုံးမှာမဟုတ်ကြောင်းRFI ကိုပြောပါတယ်ဒီအချိန်ကလူလန်းစားတွေများတဲ့အတွက်ကြောင့်မို့လို့ကျမကတော့လောက်ကန်ရခွင့်လန်းနေတဲ့တာမန်ပြည်သူတွေရဲ့စောင်းဝန်တွေရဲ့ခြောက်လဲဖို့တော့เนาะနောက်ပြီးတော့တို့ရဲ့ပညာရေးနဲ့ပတ်သက်လို့ကုန်ကျစရိတ်တွေကျမရင်းနဲ့ပတ်သက်လို့เนาะဝင်တော့ဝင်ဖို့တွေရှိတာတွေရှိတယ်အဲ့ဒါကိုမှကုညီပေးနိုင်ဖို့ကကျမတို့ကဒီအလောက်ကန်ခွင့်လန်းနေမြန်မာဖန်တီးပေးနိုင်မယ်ဆိုရင်တော့ဒီပေါ့เนาะတာဒီတော်တော်များများနိုင်ငံသူနိုင်ငံသားတွေရဲ့နောက်ပြီးတော့ဒီရက်ွက်မှာနေထိုင်ကြတဲ့မဲဆန္ဒရှင်ပြည်သူအများစုရဲ့ဝင်တော့ဝင်ဖို့တွေကိုရှော့ချပေးနိုင်မယ်လို့ကျမသိတယ်အဓိကတော့အလောက်ကန်ခွင့်လန်းမှာပဲပန်းရလန်အဖွဲ့ကောင်းဆောင်အစိုးရကိုရဲလွင်ကသူတို့အဖွဲ့အနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့မဲဆွယ်စည်းရုံးပွဲမှာပါဝင်ဖြစ်ပုံကိုအခုလိုပြောပါတယ်ပြောင်းလဲဖို့လို့ကျွန်တော်လိုလားတယ်အဲ့ဒါကြောင့်ပဲလဲကျွန်တော်ကြည့်လိုက်တော့ဒီ NLD ရဲ့သွားတဲ့နာကျွန်တော်တို့အတွက်ကူညီရမယ်ဆိုတော့ကျွန်တော်ဆုံးဖြတ်လိုက်တာပဲရန်ကင်းမြို့နယ်မှာ NLD ပါတီအနေနဲ့အဓိကရှင်ပြန်ရမှာကတော့လက်ရှိအာဏာရပါတီဖြစ်တဲ့ပြည်ကံမျိုးပါတီဖြစ်တယ်လို့ပြောပါတယ်ဒီကဝယ်ပြုလို့ဖို့နှစ်ပတ်ကျော်တာလိုတော့တာကြောင့်နိုင်ငံရေးပါတီတွေဟာအပြိုင်ဆိုင်မဲဆွယ်စည်းရုံးနေကြတာဖြစ်ပါတယ်အခုနောက်ပိုင်းနိုင်ငံရေးပါတီတွေရဲ့မဲဆွယ်စည်းရုံးပွဲတွေမှာဖျော်ဖြေရေးတွေပါဝင်လာကြတာကိုတွေ့ရပါတယ်ခင်ဗျာအားဖြင့်ရုံမြင့်တန်ကြားစီစဉ်တွေကိုကြည့်ရှုနေရတာပါမကွေးတိုင်းအတွင်းနေရာအတီကြမရှိပဲရွှေပြောင်းလောက်ကင်စားတောက်နေရတဲ့လက်ရက်ရေနံမော်ကအလုသမားတွေဟာရွေးကောက်ပွဲမှာမဲပေးပိုင်ခွင့်ဆုံးရှုံးမှာကိုစိုးရိမ်နေကြပါတယ်။ဒီအကြောင်းကိုတော့မကွေးအခြေဆိုင်ကျမတို့ RFA သတင်းတော်ကိုစောတူးကပေးပို့ထားပါတယ်ရှင်။ရွှေပြောင်းလူသားအများဆုံးရှိတဲ့မကွေးတိုင်းတွင်းကလက်ရက်ရေနံမော်တွေမှာရေပောင်း20ကျော်သာလိုတော့တဲ့2015ထူးထူးရွေးကောက်ပွဲမှာမိမိတို့ရဲ့ဆန္ဒမဲပေးပိုင်ခွင့်တွေဆုံးရှုံးမှာကိုစိုးရိမ်နေကြတယ်လို့ပြောပါတယ်။ဒီဒေသတွေမှာရွေးကောက်ပွဲနဲ့ပတ်သက်လို့အသိပညာပေးတာတွေလည်းနှဲပါတယ်လို့ပြောပါတယ်။သူကဒီရောက်တဲ့နေရာမှာပေါ့ပြရင်ဒီကိုနိုင်ငံသားပေါ့။ကိုနိုင်ငံသားဖြစ်တဲ့အတွက်ရောက်တဲ့နေရာမှာဘယ်မဲ့ပေးရမှာဆိုတာတော့မှန်တယ်။
แต่เนี่ยกูเล่าเรื่องอย่างนี้เนาะแม่ไปรู้ยามาหมดแม่ปุ่นเนี่ยตายยี่เดียบาร์ก็เนี่ยเราแบบไปยามันเลยไม่ดีเลยอารมณ์แม่ไม่เป็นอะไรเลยเส้นในบาร์เองก็ได้เราก็ได้ดูว่าแบบไปมาแล้วเนี่ยไปมาแล้วเนี่ยเราหลายเราไม่รู้ที่จะเลยไม่ดีอารมณ์จะเราเลยแม่แม่ไปรู้ไปยามันเลยจะมาว่าเมื่อเรามาดีอันนี้ที่แบบไปเจอหน้าบ่เนาะไปเจอหน้าไปเจอหน้าก็แบบไปรู้ไปยามันเลยไม่ดีอะไรมาเลยเว้ยที่จะมาว่าไปรู้ไปยามันกูโจทย
ော့လုတ်ပေးဦးမေးလာပြမယ်လို့တော့ပြောထားတယ်အဲဒီတော့ရင်းနှံမောမလာရောက်လုတ်ကန်နေတဲ့ရသူတွေဟာနေရကိုဆွန့်ခွာပြီးတနေရကနေတနေရပြောင်းရွှေ့နေတဲ့လုတ်ကန်နေကြတဲ့စည်ရင်သားမိသားစုတွေများတယ်လို့ပြောပါတယ်မကွေးတိုင်းတွင်းမှာလည်းရင်းနှံမောပေါင်း20ကျော်သာရှိတယ်လို့ဆိုပါတယ်မော်ရီမှာတွားရောက်လုတ်ကန်နေတိုင်းနဲ့လူကြီးသိချင်ရှိတယ်လို့လည်းပြောပါတယ်ရွေးကောက်ပွဲမှာမကွေးတိုင်းအနေနဲ့မဲဆန္ဒပေးနေလူစည်ရင်တိန့်30ကျော်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာကိုစော်တူသတင်းပေးပို့ခဲ့တာပါရှင်ရွှေကောက်ပွဲနေ့မှာမဲယုံလုံကြုံရေးတာဝန်ယူကြမဲ့အထူးရဲတွေအတွက်သင်တန်းတွေကိုဟင်းသရဘိတ်မော်လမြိုင်နဲ့လာရှိုးမြို့တွေမှာပြုလုပ်နေပါတယ် RFA သတင်းနောက်မတ်သီးမင်းစင်ကတင်ပြထားပါတယ်ရှင်နာမည် November 8ရက်ရွှေကောက်ပွဲနေ့မှာမဲယုံနေ့ရဲ့လုံကြုံရေးအတွက်အထူးရဲတွေကို AR တိုင်းဒေသကြီးဟင်းသရမြို့တနင်္သာရီတိုင်းဒေသကြီးဘိတ်မြို့မွန်ပြည်နယ်မော်လမြိုင်မြို့နဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့တွေမှာတင်တန်းပေးနေတာဖြစ်ပါတယ်။တပ်ဖွဲ့ဝင်ဖြစ်တဲ့ကြောင့်သူတရားလင်းနေကတပ်ဖွဲ့ဖြစ်တဲ့မိတ်မနာကတော့မရဘူး။ဟုတ်ပါဟမ်ပြပါတယ်။ဟင်္ဒရာမြို့နယ်ကမဲယုံ283ယုံအတွက်အထူးရဲ283ဦးကိုခန့်အပ်တင်တန်းပေးတာဖြစ်ပြီးအဲ့ဒီအထူးရဲတွေကိုအရန်မီသက်တပ်ဖွဲ့ဝင်တွေနဲ့အလဲတန်းအဆင့်ရှိတဲ့ရဲလုပ်ငန်းစိတ်ဝင်စားသူတွေကရွေးချယ်ထားတာဖြစ်ပါတယ်။အဲ့ဒီရဲဝင်နှန်းတွေကိုရွေးကောက်ပွဲနေ့ဖြစ်တဲ့ November 8ရက်နေ့တရက်ထဲအတွက်သာတာဝန်ပေးအပ်မှာဖြစ်ပြီးရဲတင်နှန်းကို October 20ရက်နေ့ကနေ30ရက်နေ့အထိသက်ဆိုင်ရာရဲတပ်ဖွဲ့ခွဲတွေမှာတင်နှန်းပေးသွားမှာဖြစ်ပါတယ်အထူးရဲဝစ်စုံတွေဟာနိုင်ငံရဲဝန်ထမ်းတွေနဲ့ကွဲပြားမှုရှိအောင်လက်မောင်းတစ်စိမ့်မှာ Special Police အထူးရဲလို့အမှတ်သားပါရှိပြီးပခုံးမှာအနီရောင်တောက်ပါရှိပါတယ်။ဒါပြင်ဖက်နက်ကိုနှက်ပြရအောင်အုတ်ထုပ်မှာရှာရိုးအုတ်ထုပ်ကိုပဲသုံးဆွဲခွင့်ပြုထားပါတယ်။တနင်္သာရီတိုင်းဒေသကြီးဘိတ်မြို့နယ်ကမဲယုံတွေမှာလုံခြုံရေးယူပေးဖို့ခန့်အပ်ထားတဲ့အထူးရဲတွေအတွက်သင်တန်းကိုဒီကနေ့ဘိတ်မြို့နယ်ရဲဓမာယုံမှာပြုလုပ်ခဲ့ပါတယ်။ဘိတ်မြို့နယ်မှာမဲယုံ220အတွက်အထူးရဲ220ခန့်အပ်ကဒီကနေ့ကစပြီးလာမယ့်31ရက်နေ့အထိ10ရက်ကြာသင်တန်းပေးသွားမှာဖြစ်ပြီးအောက်တိုဘာလ15ရက်နေ့ကနေ November 23ရက်နေ့အထိတစ်လတာခန့်အပ်တာဖြစ်ပါတယ်။အလားတူဘိတ်ခရိုင်မှာရှိတဲ့တနင်္သာရီပလောနဲ့ကျွန်းစုမြို့နယ်တွေမှာလည်းအထူးရဲတင်နန်းတွေကိုဒီကနေ့စတင်ဖွင့်လှစ်ပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့နယ်ကမဲယုံ121ယုံမှာလုံခြုံရေးယူမဲ့အထူးရဲတွေကိုမွန်ပြည်နယ်ရဲတပ်ဖွဲ့တိုက်ပွဲစီယုံရေးအချက်တသားတင်ကြားရေးကြောင်းမှာတင်နန်းပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှတင်နန်းစဖွင့်တယ်ဆိုတော့ကျွန်တော်တို့ကတရားတွေအတွက်တော့အထူးတော့မသိသေးဘူးပေါ့ဒါပေမဲ့ကျွန်တော်တို့မှာတော့လုံခြုံရေးနဲ့ပတ်သက်ပြီးတော့ဒီမဲယုံအတွင်းမှာဝင်ပိုင်ခွင့်မရှိပါဘူးเนาะမဲယုံမူကလိုအပ်လို့ရှိရင်ခေါ်မသာလင်ကျွန်တော်တို့ကသွားပိုင်ခွင့်ရှိမှာပါရွေးကောက်ပွဲကျင်းပတဲ့နေ့မှာမဲယုံတယုံမှာအထူးရဲတအူးအပြင်ရက်ွက်အုပ်ချုပ်ရေးယုံကတာဝန်ရှိသူတအူးအရန်မီသက်တပ်ဖွဲ့ဝင်၄ဦးတို့ကလည်းလုံခြုံရေးရယူပေးသွားမှာဖြစ်ပါတယ်မဲယုံမှာပြဿနာတစ်စုံတရာရှိလာမယ်ဆိုရင်အထူးရဲတွေကနေမြေခံရဲတွေကိုသတင်းပေးပို့ရမှာဖြစ်ပါတယ်။အထူးရဲတွေလိုက်နာရမယ့်တာဝန်နဲ့ဝတ်တရားတွေထဲမှာလမ်းပိတ်ဆို့မှုမရှိအောင်ရင်ကြောရှင်းလင်းတာ၊လုံခြုံရေးကိုထိခိုက်စေမယ့်သတင်းတွေကိုရှာဖွေပြီးနေမြေခံရဲတွေထံတင်ပြတာနဲ့ပြည်သူပိုင်ပစ္စည်းတွေမပျက်စီးအောင်ကာကွယ်တာတွေကိုဆောင်ရွက်ရမယ်လို့ပါရှိပါတယ်။ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကအမှတ်1ရဲစခန်းဝင်းမှာရှိတဲ့ရဲသူရင်ခန်းမမှာအထူးရဲတင်နန်းဖွင့်ခဲ့ပါတယ်။အဲ့ဒီအခမ်းအနားမှာရှမ်းပြည်နယ်ဒုတိယရဲတပ်ဖွဲ့ရဲမှူးကြီးအောင်မြတ်မိုးကအထူးရဲတွေဖွဲ့တာဟာရွေးကောက်ပွဲနေဥပဒေအတိုင်းသာဖွဲ့စည်းတာဖြစ်တယ်လို့ပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမဲယုံပေါင်း1300ကျော်အတွက်အထူးရဲဥယျာဉ်1300ကျော်ခန့်အပ်မှာဖြစ်ပြီးဒီကနေ့မှာတော့လာရှိုးမြို့နယ်အတွင်းကကျေးရွာရက်ွက်တွေကအထူးရဲတာဝန်ထမ်းဆောင်မဲ့သူ129ဦးကိုစတင်တင်နန်းပေးတာဖြစ်ပါရယ်။အထူးရဲတာဝန်ထမ်းဆောင်လို့တဲ့အရန်မီသက်တွေအနေနဲ့ကတော့မီသက်တပ်ဖွဲ့ကနေနှုတ်ထွက်ကြရမှာဖြစ်တယ်လို့မီသက်တပ်ဖွဲ့အရာရှိတဦးကပြောပါရယ်ရွေးကောက်ပွဲကာလမှာမဲယုံတစ်ခုစီအတွက်အထူးရဲတယောက်နှုံးအပြင်ရိုးရိုးရဲတပ်ဖွဲ့ဝင်တွေမီသက်အင်အားတွေနဲ့တပ်မတော်ကအပြင်စီးတာဝန်ယူပေးရမယ့်မဲယုံအရေအတွက်600ကျော်ရှိနေပါရယ်ရှင်
RFA ရုပ်မြင်သံကြား season တွေကို ကြည့်ရှုနေရတာ ပါ အခု တခါ တွေ့ဆုံ မေးမြန်းချက် တစ်ခု ကို တင်ဆက် ပေး ပါမယ် နိုဝင်ဘာလ 10 ရက်နေ့ ရွေးကောက်ပွဲ မှာ ရှင်းပြိုင် ကြမယ် နိုင်ငံရေး ပါတီ တွေ က ပါတီ တွေ နဲ့ မိတ်ဆက် ပေးတဲ့ season ကို RFA ကနေ ထုတ်လွှင့် ပေး နေတာ ဖြစ် ပါတယ် အခု တခါ ထုတ်လွှင့် ပေး မှာ ကတော့ ပြည်တော်စု ကျန်းမာရေး ဖွံ့ဖြိုးရေး ပါတီ ကို မိတ်ဆက် ပေးတဲ့ season ပဲ ဖြစ် ပါတယ် ပါတီ အထွေထွေ အတွင်းရေးမှု ဦးတင်နိုင်သိန်း ကို RFA ဝိုင်းတော် သား ဦးခမောင် ဆိုး က တွေ့ဆုံ မေးမြန်း ထားတာ ပါ ရှင် ရွေးကောက်ပွဲ ရလဒ် ကို ဘယ်လို ခန့်မှန်း ပါသလဲ ခင်ဗျာ ရွေးကောက်ပွဲ ရလဒ် က ကျွန်တော်တို့ အခု ဟို ပါတီ တိုင်း ဟာ တော်တော်လေး အကျိန်နဲ့ ရှင်ပြိုင်နေတဲ့ ကာလ ပေါ့ နော် တချို့ ဒေသတွေ က တည်ငြိမ် အေဂျင့်မှု ကို ဦးစားပေး လိုအပ်တဲ့ ဒေသတွေ တချို့ ဒေသတွေ က စီးပွားရေး ဖွံ့ဖြိုး တိုးတက်မှု ကို အဓိကထားတဲ့ ဒေသတွေ ဥပမာဖြင့် ကျေးလက် ဒေသ ဆိုပါစို့ ဒီမိုကရေစီ အပြောင်းလဲ လိုချင်တဲ့ ဟာတွေ က ကျတော့ ဟလာ တည်ငြိမ်မှု လည်း ရတယ် စီးပွားရေး လည်း ဟလာ အဆင်ပြေ ပြီးသား မြို့ ပေါ် ဒေသတွေ ဒီမှာ စန္ဒာတွေ က ပြည်သူတွေ မှာ ကို မတူ ကြဘူး ပေါ့ ဒါလို့ ပြည်သူ စန္ဒာ ဟာ သူ့နေရာ နဲ့ သူ စန္ဒာ အသီးသီးရှိတယ် တိုင်းရင်းသား ဒေသ မှာ တိုင်းရင်းသား ဟလာ စီးပွားရေး ဖွံ့ဖြိုး တိုးတက်မှု လိုတဲ့ ဒေသ မှာ စီးပွားရေး ဖွံ့ဖြိုး တိုးတက်မှု တချို့ ဟလာ ဒီမိုကရေစီ ဟလာ ပို့ပြီးတော့ မှာ ဟလာ မြန်မြန်ဆန်ဆန် ရလုံမှု ဆိုတဲ့ ဟာတွေ ဟလာ ဦးစားပေးတဲ့ ပုံကိုယ်တွေ ရှိတဲ့ နေရာ ဒေသ ဆိုရင် ဒီလို ဟာ မျိုး ဒါကြောင့်လို့ ပြည်သူရဲ့ စန္ဒာ ဒီနေ့ ဒီ ချိန် မှာ ပြည်သူရဲ့ နိုင်ငံရေး အသိဉာဏ် လည်း တော်တော်လေး မြန်မာ တိုးတက် လာတဲ့ တကြောင် ပြည်သူ စန္ဒာ ဟာ သူတို့ မှန်မှန် ကန်ကန် ဝေဖန် ပိုင်းခြား ပြီးတော့ ဆောင်းနိုင်မယ်လို့ယူဆပါတယ်ဒီနေ့ပြည်သူတွေဟာပါတီကိုလည်းကြည်တယ်ပါတီရဲ့မူဝါဒခိုင်မာပြီးလက်တွေ့တကြကြပြောင်းလဲနိုင်မယ်ဟာကိုလည်းကြည်တယ်နောက်လူပုဂ္ဂိုလ်တွေရဲ့အတွေ့အကြုံရည်ချင်းတွေကိုကျင်တရားတွေအကျင့်စာရိတ္တာတွေအဲဒါတွေနဲ့ပြည်သူတွေအပေါ်မှာဘယ်လောက်ထိလှုပ်ပေးနိုင်လဲဆိုတဲ့အပေါ်မှာလှုပ်ပေးနိုင်မယ်လူပုဂ္ဂိုလ်တွေယုံကြည်မှုအပေါ်မှာလည်းပြည်သူတွေကအခုစဉ်းစားဆုံးဖြတ်ကြမှာဖြစ်တဲ့တကြောင်ဒါကျွန်တော်တို့အနေနဲ့ကတော့ကျွန်တော်လည်းကျွန်တော်တို့အောင်မြင်အောင်လုံနိုင်မယ်လို့ယုံကြည်ထားပါတယ်အဲ့တော့ပါတီကရွေးကောက်ပွဲမှာအဲ့လိုအများစုအနိုင်ရပြီးဆက်လက်ပြီးအစိုးရဘက်ကဦးဆောင်မယ်ဆိုအဓိကဦးစားပေးပါတယ်ဆောင်ရွက်မယ်ခင်ဗျာအဓိကဦးစားပေးရတော့ခုနကတော့ကျွန်တော်ပြောရတဲ့အဆင့်နေပြည်သူတွေရဲ့လိုအပ်တဲ့အဆင့်နေမှာပြည်သူတွေဒီနေ့တည်တည်ငြိမ်ငြိမ်လိုအပ်မဲ့ဒေသတွေကိုပို့ရေးတည်ငြိမ်အောင်လုပ်ပေးရမယ်ဒုတိယအဆင့်ကစီးပွားရေးတိုးတက်လုံမှုရှိတဲ့ဒေသတွေကိုပို့ပြီးတော့မှစီးပွားရေးတိုးတက်အောင်ဆောင်ရွက်ပေးရမယ်နောက်တစ်ခါတော့ဘယ်ဒေသပဲဆိုတနိုင်ငံလုံးတိုင်းတာနဲ့ဒီမိုကရေစီရေလူ့အခွင့်အရေးတရားမျှတမှုတွေเนาะဒီဟာတွေကတော့ပို့ပြီးတော့มาတနိုင်ငံလုံးအရှင်ဟုံးနဲ့ပို့ပြီးတော့ရဖို့နောက်ပြည်သူတွေအဓိကတော့အုတ်ချွေရန်ညားကိုတော်တော်လေးကောင်းစေချင်တယ်ဒါမှမဟုတ်ကျွန်တော်တို့ကတော့အုတ်ချွေရန်ညားကိုပို့ပြီးတော့มาကောင်းမွန်အောင်ပြည်သူတွေလိုလားနှစ်သက်တဲ့အဆင့်ရောက်အောင်ကျွန်တော်တို့စူးစမ်းတော့မှာဖြစ်တယ်ဒါကိုစူးစမ်းမယ်ဆိုရင်အဓိကတော့အခုကျွန်တော်တို့ဖွံ့ဖြိုးမှုအရှင်ဟုံးတွေကလည်းအားလုံးသိတဲ့အတိုင်းပဲပေါ့เนาะဟိုတပြည်လုံးဆိုရင်ဟလာလမ်းမဆက်သွေးတွေကောင်းလာတယ်လို့တည်ယူဖို့ဆောင်ရည်တွေကောင်းလာတယ်ပြီးတော့ကျွန်တော်ဟလာဒီတစ်ဖက်ကကုသန်းရောင်းဝယ်မှုတွေပါအထောက်အကူဖြစ်လာတယ်ကုန်သွယ်မှုတွေအခြေအနေမြုပ်နှံမှုတွေတိုးတက်လာရင်ကျွန်တော်တို့ရဲ့တူးချင်းဝင်ငွေဟလာကုန်ထုတ်လုပ်မှုနဲ့တူးချင်းဝင်ငွေတိုးတက်လာမယ်ဆိုရင်ကျွန်တော်တို့မျှော်မှန်းထားတဲ့ဟလာပြည်သူတွေရဲ့ဝင်ငွေတိုးတက်ရရှိဒါကျွန်တော်တို့မျှော်မှန်းထားတဲ့ဒါကြောင့်မို့ကျွန်တော်တို့ရဲ့ဒီအဓိကတော့ဟလာဒီရေရှည်တည်တန်းခံရတဲ့ညဉ့်ညာရေးနံပါတ်1ကိုရကိုရအောင်လုပ်မယ်ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုကြီးထူထောင်တည်ဆောက်မယ်နောက်စီးပွားရေးကိုလည်းဒီတဲ့ပို့ပြီးတော့မှနှစ်စာသုံးစာတိုးတက်အောင်ဆောင်ရွက်မယ်အဲနောက်တစ်ခုကတော့ကျွန်တော်တို့အားလုံးဟာတော့ဒါတနိုင်ငံလုံးတိုင်းရင်းသားအားလုံးစီစဲကြုံလုံးညီညီမျှော်ရှိရေးအတွက်ကိုဟလာဦးစားပေးဆောင်ရွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တနိုင်ငံလုံးတိုးတက်သွားမယ်လို့ကျွန်တော်တို့ယုံကြည်ထားသလိုဆက်လက်လဲဆောင်ရွက်တော့မှာဖြစ်ပါတယ်။ဟုတ်ကဲ့အဓိကပါတီနှစ်ခုကတော့ဦးတင်နိုင်သိန်းတို့ဦးဆောင်တဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဖြစ်ပါတယ်။တစ်ဖက်ကတော့ NLD ဖြစ်ပါတယ်။တကယ်လို့မြတ် NLD ကအနိုင်ရမယ်ဆိုရင်ဘယ်လိုသဘောထားမလဲခင်ဗျာ။အာကျွန်တော်တို့ခုနကျွန်တော်ပြောတဲ့အထက်မှာပါသွားပြီးဖြစ်ပါတယ်။အားလုံးဟာကိုယ်နိုင်ငံတိုးတက်ဖို့ကိုယ့်ပြည်သူတွေဟလာဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုကျွန်တော်တို့အားလုံးနိုင်ငံရေးပါတီအားလုံးပူးပေါင်းလက်တွဲပြီးတော့ဆောင်ရွက်သွားမယ်လို့ပြောပြသားဖြစ်ပါတယ်ဒီတိုင်းပဲဆောင်ရွက်သွားမှာဖြစ်ပါတယ်မြန်မာပြည်သူတို့နောက်ဆုံးဗာမျှအခုချိန်မှာပြောလို့ပါလေခင်ဗျာအထူးသဖြင့်အခုလိုရွေးကောက်ပွဲနေတဲ့ကာလပေါ့ခင်ဗျာကျွန်တော်တို့ပါတီဟာဒါရခိုင်နှုန်းကလည်းတန်တန်ရှင်းရှင်းနဲ့ဟလာရှင်ပြန်ခဲ့ပြီးပြီယခုအခါမှာလည်းလွတ်လပ်ပြီးတော့တရားမျှတတဲ့ရွေးကောက်ပွဲဖြစ်အောင်ကျွန်တော်တို့ပါတီကလည်းကျွန်တော်တို့ဆောင်ရွက်မှာဖြစ်သလိုကျွန်တော်တို့ကိုယ်စားလှယ်အားလုံးကိုလည်းတန်တန်ရှင်းရှင်းနဲ့စနေကြနဲ့ရွေးကောက်ပွဲကော်မရှင်ကချမှတ်ထားတဲ့စည်းကမ်းနဲ့ညီဒါရှင်ပြိုင်သွားမယ်လို့ကျွန်တော်တို့ပြောကြလို့ပါတယ်
ပြည်သူလူထုရဲ့အသံလွှင့်အစီအစဉ်တွေကိုနေ့စဉ်နေ့တိုင်းမနေ့ခွန်နာရီကနေ့ည9:00နာရီအထိရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်နိုင်ငံရေးပါတီများမိတ်ဆက်ကဏ္ဍမှာ NDF အမျိုးသားဒီမိုကရေစီခေါင်းဆောင်ဥက္ကမောင်ဆွေနဲ့တွေ့ဆုံမေးမြန်းချက်ကိုထုတ်လွှင့်မယ်အကြောင်းမိတ်ဆက်ခဲ့ပေမဲ့အချိန်အခက်ခဲကြောင့်ဒီကနေ့မှာတော့မထုတ်လွှင့်နိုင်ပေ။နောက်ရက်များမှာမှထုတ်လွှင့်ပေးမယ်အကြောင်းအတိပေးအပ်ပါတယ်ရှင်။အခုဆက်ပြီးတော့ချင်းတိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်။ ချင်းပါတီတွေကြားသဘောတူညီချက်ကိုCNDFကချိုးဖောက်တယ်လို့ချင်းနိုင်ငံရေးပါတီ6ခုကထုတ်ပြန်တဲ့ကြေညာချက်သတင်းနဲ့ချင်းပြည်နယ်မှာမဲပေးမဲ့တက်မတော်သား2000ကျော်ရှိတဲ့သတင်းကိုမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင်။ Tuzer chu chinparji pol lungkim na nemi para CNDP in atun lautia chinparji puruk in chan swa thu le chinrama dushul na nai thaimi ral kap thong ni lwan anum di chu thang pol kam nak pa na se kum thong ni le le nga shu la na khanga chinnam kha party pol pai thum an rak tong thai e julai na le sriniya lungkim na nai in hinsai na an rak nai thai nan Chin National Democratic Party CNDP in Lungkim Nakpol Thuntrat Lawin Ancestor Asitia Chin Namkel Party Progni September Nikul Thuan Kania Chan Swa Asi Cha Swami Party Prog Tu Chin Progressive Party CPP Chin League for Democracy CNDP Asho Chin National Party ACNP Zo National Region Development Party CNRDP Kumi National Party, KNP le Ethnic National Development Party, ENDP Portland se. Anta Swami ya alhai jain an lang tar mi ju, Chin Yamkhel Party Policy in Party Tung Sile Pani Jiao le, Party Fateya Sile Pakat Jiao Min Bur mi, Me Sanda ni pola Party Dang ni Ju Lao Ding Tungi para, CNDP ni an Thun Lao an Tia se. Hintazina CPP sin Sakai Ram Ten Chin Tayi Tayi ya Lutdo Kuzle Hintranga Punao Than Kaap. Minjat Peng Amyuta Luto Ranga Pushington, CNDP Sin Tidim Peng Sin Puzao Zam Le, Flam Peng Amyuta Luto Ranga Pichin Chin Pek Thang, CLD Sin Medupi Peng A Pua Ngai Sak Le, Hakha Peng A Pisung Zi Mang Min Po Nrak Bura Si. Parti Paruk I Chan Swami A, CNDP Thil Toa Dan Hi, Chin Nam Kel Parti Po Talin Chin Mipi Lung Rol Na Asya Swa Tar Thay Ranga, Shilona ka chin mi pi i du shil nak pek mi pol a ther dar tar thay si tia an tar lang si. Noong banirin niya toa ding ni, rampi hua shilona pi shanga, chin ram kula ra kap thong ni luan ni, du shil nak an nai thay ve ding tia thay si. Ra kap sakhan un nak pol si mi haka pe nga, zili le pali, thant lang le falamisin zin hi somruk pali vive. Tidi misin zani lelhai kwa, minda de sin zani somruk pasari, matupi sin zanga somrit pakhat le, palagwai sin zani somrit pariyat polen si tia thaya si. Chin Ramkul Election Commission haltu sang bu pegi in, matupi jo ral ka patam diga si, sip yu ha zong khalaya tong ya li le, khalaya tia li si pol, anu mi si. Himi jazin pol hi, pengkip I ral kap sakhan I, tuan vau nai du pol ni, pengmi jazin si tia sim. Aradeng mi shilona ka, di thang su chan khanye ne phum chuyi pa di ju, chin ram I mun som thum le pakwa, a da te ya an chu ve ding a si, a tu a chin ram frontier wun ji, nisa yi ya wun ji, mu mo ji min zo u ju chan khanye pa di nhin in, matu pi peng I sin a chu ve ding a si. RFA ရုပ်မြင့်သံကြားစီစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုပ်မြင့်သံကြားစီစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ် RFA ရုပ်မြင့်သံကြားစီစဉ်တွေကိုအချိန်တိုးချဲ့ပြီးတော့လဲထုတ်လွှင့်ပေးနေပါတယ်ညပိုင်း၈နာရီမှာပုံမှန်ထုတ်လွှင့်တဲ့အစီအစဉ်ကိုနောက်တနေ့မနက်၈နာရီမှာတစ်ချိန်နေ့လယ်၈နာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေပါတယ်ဒီအစီအစဉ်တွေကိုလက်ရှိထုတ်လွှင့်နေတဲ့ Asia 7 ဂျူရူနဲ့ News Guys ဂျူရူတွေကနေဖမ်းယူကြည့်ရှုနိုင်တဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ် ဒီညအတွက်လွတ်လပ်တဲ့ RFA ရုပ်မြင့်သံကြားစီစဉ်နေလဲဒီမှာတွင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်